ရှိခိုအမြင်တို့အပူဇော်အကုန်တော်ဖရာတရားတန်ခါယရဏမြတ်တို့ဘာတို့နှင့်တကွာဆရာသမမိဘာတို့ကိုယောတိမြတ်တို့လက်ဆောင်မောရရှိခိုပူဇော်ပူမြောင်မြောကရောကြရသောပူဇော်ဝန္တတနာမတကိစ္စကုသိုလ်ကံစေရနာလူတန်းရရသောဒါနကုသိုလ်ကံစေရနာသဗ္ဗိဇာယသောသီလကုသိုလ်ကံစေရနာ ပွားများကြရသောဘာဝနာကုသိုလ်ကံစေရနာဤသို့ပေါင်းအပ်ကောင်းမြတ်သောကုသိုလ်စေရနာရရတို့ကြောင့်မိမိတို့လိုလားအတောင်တအပန်းဆရာသောဆိုတို့စုမြတ်တို့နှင့်ပြည့်စုံပြီလျင်ဇာတိယဇာတိသောသံသရာဝဆင်းရဲ့ဤကင်းရာကုန်ရာချုပ်ရာငြိမ်းရာနိဗ္ဗာန်ချမ်းသာမြတ်ကိုလွယ်ကူသောအခြင်းအင်းမြန်သောတိညာတို့ဖြင့်မိမိတို့အတိအတိကြီးဝဲထားသည့်ဗောဓိဉာဏ်အပြောစွာ ကိုယ်စီကိုယ်ငါမျက်မှောက်ပြုလဲနိုင်ပြီဖြစ်ကြပါစေ။တရားနာပိတ္တိဓမ္မသီလရှင်ဆရာကြီးဆရာလေးပိတ္တမြာပါနေတဲ့အတွက်သူတို့ကိုဦးစားပေးတဲ့အနေနဲ့၈ပါးဥပုသ်သီလအလုံးခံယူစောင့်တည်ကြရအောင်နော်။သီလရှင်ဆရာကြီးဆရာလေးများကဦးဆောင်ပြီးတော့၈ပါးဥပုသ်သီလတောင်းဆိုလိုက်ကြ။ဟန်ပန်တယ်။
的恩典美西恩内萨鲁巴的嘎新耶稣都嘎鲁巴的嘎耶稣美亚阿罗都马拉阿加伊都马巴ပမတိနာတံပါတိထာသာသနာတော်နှစ်2562ခုနှစ်ကောဇာတဂရီ1380ပြည့်နှစ်တပေါင်းလ30ရက်ကရစ်နှစ်2019ခုမတ်လ15ရက်တောက်ကြနေညချမ်းကာလစကိုင်းတိုင်းဒေသကြီးမုံရွာမြို့တမိုင်းဝင်ရွှေစည်းကုံစေတီတော်မြတ်ကြီးရတနာစိန်ဘူးတော်နှင့်ငှက်မြတ်နာတော်တင်တူပူဇော်ပွဲဗုဒ္ဓပိတိကအနေကစားတင်ပွဲအကျိုးဖြစ်ဖြစ်စင်ရသည့်ဓမ္မတွင်ဝဲကုသိုလ်ရှင်များဤဓမ္မဒါနအမတ္တဒါနဖြစ်ဖြင့်ဟောကြားအပ်သည်ထောင်မြင်ရာစွန့်အမိယတိတရားတရားနာပိတ္တများစီးပွားရေးလုပ်ငန်းတွေလုပ်ကြတဲ့အခါမှာတထောင်ရမှာကိုမြင်တယ်ဆိုရင်တရားကိုမစွန့်ရဲရဘူးလားစွန့်ရဲရတာနော်တထောင်ရမှာတည်နေပါရဲ့တန်းနဲ့တရားကိုစွန့်ရမှာတွန့်တူပြီးတော့နေတယ်ဆိုလို့ရှိရင်တထောင်ရနိုင်တဲ့အခွင့်အရေးကသူလက်တို့ဆုံးရှုံးပြီးတော့သွားမယ်တို့တို့ရဲ့ဦးဇင်းတို့တရားရမှာများတထောင်ကိုရမှာဆိုလို့ရှိရင်တထောင်ကိုစွန့်ရဲရမယ်ပေါ့ဟုတ်တယ်မလားအဲ့တော့မြတ်စွာဘုရားသခင်ကိုတော်မြတ်ကဓမ္မရေးရာနဲ့ပတ်သက်ပြန်ရင်လည်းပဲနော်အလွန်တရာကြီးမားတဲ့ချမ်းသာဒုက္ခကိုရမှာဆိုပြီးတော့ဒီလိုသိမယ်ဆိုလို့ရှိအသေးအဖွဲချမ်းသာလေးတွေကိုစွန့်ရဲရမယ်ဆိုပြီးတော့ဟောကြားထားတဲ့တရားဒေသနာဒီနေ့ညဟောကြားကြရအောင်နာကြားကြရအောင်ဟောဒီတရားဒေသနာတော်ကိုဦးဇင်းတို့ကနီးကေ9ရထက်ကခုတ်တက်ကနီးကေအဝင်အပါဓမ္မဗရအထာကရာဓမ္မဗရပါဠိပကိဉ္စဝတ်မှာအလားရှိတဲ့အတ္တနောပုပ္ပကမ္မဝဋ္ထုကိုအခြေခံပြီးတော့ဟောကြားသွားမှာဖြစ်ပါတယ်၎င်းတရားဒေသနာတော်ကိုမဟောကြားကြသည်မည်မနာကြားကြသည်မည်ဓမ္မနေတကဓမ္မသမီးဖြစ်တော်မူရဲ့မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးကိုရိုသည်စွာရှိကိုဥချ၍ဓမ္မတပင်ပွဲဖွင့်လေလိုက်ကြရအောင်ဘုဒ္ဓဘောဓယတိတိတိတံတောယောဓမ္မထာယသဓမ္မထာယယောဗုဒ္ဓံသာဝိညုဗုဒ္ဓမိယတိလောကတုတ္တံတုတ္တပိကိုယ်ပွင့်နေရတဲ့အရှင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်ဗုဒ္ဓဝါသစ္စာလေးပါးမြတ်တရားကိုပြတ်သားခြင်းနှင့်ကိုယ်တော်တိုင်းသိမြင်တော်မူပြီးသည့်ဖြစ်ဝေသလျှင်ဗောဓယသဗျမန္တလူသုံးပေါင်းသူတို့ကိုယ်တော်မြတ်ဒီပါစီချင်းကျိုးငါလည်းပဲဓမ္မံတိတိတိံသစ္စာလေးပါးမြတ်တရားကိုသနာညာတာဟောကြားတော်မူခဲ့ပါပြီတံတော်ဝကိုလုံးနှလုံးသုံးမပိုင်ပိုင်ကိုတော်တိုင်းရင်ကြီးတော်မူပြီးသည့်ဖြစ်ပေသလျှင်ဓမ္မထာယသာဗျမန္တလူသုံးပေါင်းသူတို့ကိုယ်တော်မြင်ရင်ကြီးပါစီချင်းကျိုးငါလည်းပဲဓမ္မံတိတိတိံသစ္စာလေးပါးမြတ်တရားကိုသနာညာတာဟောကြားတော်မူခဲ့ပါပြီ။တံတော်ဝါကိလေသာဝအပုကတိကိုရောအင်းကြီးတော်မူပြီးသည့်ဖြစ်၍လာလျင်ဓမ္မထာယသာဗျမန္တလူသုံးပေါင်းသူတို့ကိုရောမြင်ကိလေသာပူငိမ့်ပါစေခြင်း
ံလေးပါမြတ်တရားကိုသနာညာတာဟောကြားတော်မူခဲ့ပါပြီ။တေနောဝဩကာလီကံကရကျမ်းကိုတဲလန်တို့ကြောင့်ကိုရော်တိုင်းကုမြောက်တော်မူပြီးသည်ဖြစ်ပေသလျင်တရဏယာစာဗြဟ္မာဏလူသုံးပေါင်းသူတို့ကိုရမယွင်ကုမြောက်ပါလေခြင်းကြောင့်လည်းပဲဓမ္မံတိတေတိယံသစ္စာလေးပါးမြတ်တရားကိုသနာညာတာဟောကြားတော်မူခဲ့ပါပြီ။နေဂုတောဝံကိလေသာပရိနိဗ္ဗာန်ကိုရောတိုင်းဝိစံတော်မူပြီးသည့်ဖြစ်ပေသလျင်နိဗ္ဗာန်ာယသဗျမနလူသုံးပေါင်းသူတို့ကိုရမယွင်ကိလေသာပရိနိဗ္ဗာန်ဝိစံပါစေခြင်းကြောင့်လည်းပဲဓမ္မံတိတေတိယံသစ္စာလေးပါးမြတ်တရားကိုသနာညာတာဟောကြားတော်မူခဲ့ပါပြီ။လောကတရဏံကာမရူပရူပဥပဝါသုံးပါးအာတာကြီးညိုမိကိုယအစိဖြစ်တော်မူသောတံဗုဒ္ဓံသဗ္ဗညုဗုဒ္ဓအမိယာတိလောကတောတံတို့ဘုရားရှင်ကိုယ်တော်မြတ်ကြီးကိုနမေနမမသောတုံနှလုံးသုံးမပြောင်းပြောင်းမှန်ကိုလျော့၍ကဲ့တော့ယောကျရှိခေါ်ဥညွကြပါကုန်၏မြတ်စွာဘုရားမြတ်စွာဘုရားမတ္တဒုက္ခပရိစ္ဆာကပတ္တိစေဝိပုလံစဇိမတ္တာဒုက္ခံဒီရောသမ္ပတံဝိပုလံဒုက္ခံမတ္တာဒုက္ခပရိစ္ဆာကံအတိုင်းအရှိနေရှင်သောချမ်းသာကိုဆွန့်လွတ်လိုက်ရခြင်းကြောင့်ဝိပုလံလွန်တရားပြန်ပြောကြည်ကြည်လာစွာသောဒုက္ခံချမ်းသာကိုစိပတ်တည်ကဲ၍မြင်ခဲ့မည်ဆိုလို့ရှိရင်ဝေဘူးလလုံးတရားပြန်ပြောကြည့်ရသောဒုက္ခံချမ်းသာကိုတံပတ္တံတံပတ္တံတော်ကောင်းစွာမြင်သောပညာရှိသည်တံပတ္တံတံပတ္တံတော်ကောင်းစွာမြင်သောဤရောပညာရှိသည်မတ္တဒုက္ခံတိုင်းအရှိနေရှင်သောချမ်းသာကိုဆက်စီဆက်စီရာကောင်းစွာမတွေ့ဆွန်လိုလိုက်လေရာတတိဓမ္မဝရပကိဏကဝတ်မှာမြတ်ဗုဒ္ဓဟောကြားတော်မူခဲ့တဲ့ဂါထာတစ်ပုဒ်ဖြစ်ပါတယ်။ဟောဒီဂါထာတော်ရဲ့ဆိုလိုခြင်းအတိပ္ပယ်ကလောကမှာအလွန်တရာကြီးမားတဲ့ချမ်းသာဒုက္ခဝိပုလဒုက္ခအလွန်တရာကြီးမားတဲ့ချမ်းသာဒုက္ခကိုရမှာဆိုလို့ရှိအတိုင်းအရှင်နဲ့ရှင်နဲ့မတ္တာဒုက္ခကိုဆွန့်လွတ်နိုင်ရဲရမယ်တက္ကရမမြတ်မှတ်သားရမှာကချမ်းသာဒုက္ခနှစ်မျိုးရှိတယ်အဲ့ဒီနှစ်မျိုးကဘာ ਈ တုံးဆိုလို့ရှိရင်မတ္တာဒုက္ခအတိုင်းအရှင်ရှိတဲ့ချမ်းသာဒါကိုအသုံးပြုလိုက်ရတဲ့အတွက်ချမ်းသာမှုဟာဆိုလို့ရှိရင်ဘယ်အတိုင်းအတာတိရှိမယ်ဆိုပြီးတော့ပိုင်းလို့ခြားလို့ပြနိုင်တဲ့ချမ်းသာမျိုးကိုမတ္တာဒုက္ခလို့ဒီလိုခေါ်အလွန်တရာကြီးမားတဲ့ချမ်းသာဘလောက်ကြီးကျယ်တယ်ဆိုပြီးတော့မပြောနိုင်ဘူးဘလောက်ချမ်းသာတယ်ဆိုပြီးတော့ကိုမပြောနိုင်ဘူးအလွန်အလွန်ချမ်းသာတဲ့ဒုက္ခမျိုးကိုကြတော့ဝိပုလဒုက္ခလို့ဒီလိုခေါ်မိမိတို့မှာရှိပြီးတော့နေတဲ့မတ္တာဒုက္ခအတိုင်းရှိရှိတဲ့ချမ်းသာကိုစွန့်လွတ်လိုက်ရတဲ့အတွေ့တဲ့အလွန်တရာကြီးမားပြန်ပြောတဲ့ဝိပုလဒုက္ခကိုရမယ်ဆိုလို့ရှိရင်မတ္တာဒုက္ခကိုစွန့်လွတ်နိုင်ရဲ့ရမယ်ယခေါဏကပြောကြတဲ့အတိုင်းဦးဇင်းတို့တက္ကရမများတထောင်ရမှာမြင်ရင်ဘလောက်ကိုစွန့်လွတ်နိုင်ရဲ့ရမလဲတရားကိုစွန့်လွတ်နိုင်ရဲ့ရမယ်တသိမ်းရမယ်ဆိုလို့ရှိရင်တထောင်ကိုဆွန့်လွတ်နိုင်ရရမယ်။မြတ်စွာဘုရားဟောကြားတဲ့
တေသနာတော်တပုတ်ဟောဒီတေသနာတော်ကိုဦးဇင်းတို့အကျယ်မပြောကြားသေးခင်ဟောဒီတေသနာတော်ဘယ်လိုပုံစံနဲ့ဖြစ်ပေါ်ပြီးတော့လာတာတုံးဆိုပြီးတော့အဲ့ဒါကနေစရဝေသာလီပီကနေပြီးတော့စခဲ့တယ်ဘယ်ကနေစခဲ့တာလဲတော့ဥဇင်းတို့တက္ကရမများအလွတ်လျာဥဇင်းတို့တက္ကရမများကြားဘူးကြတဲ့အတိုင်းဝေသာလီပီဆိုတာတစ်ချိန်လုံးကအလွတ်လျာစီကားတဲ့မြို့တော်ကြီးအိဒါအလွတ်လျာစီကားတဲ့ဖိတာအစီပင်နဲ့ဘုဇနာလူကြီးအလွတ်လျာထူတတ်တဲ့အာကိဏမနုဿလူမျိုးကလည်းရောပြန်ပြီးတော့နေတာဝေသာလီလို့ခေါ်ရတာကဥစဉ်တို့တက္ကရမများအလွန်တရာပြန်ပြောကြီးကျယ်လို့ပေါ့ဝေသာလီဆိုပြီးတော့ခေါ်ရဝေသာလီမြို့ကိုပထမတည်တဲ့အခါကျတော့မြို့တည်လိုက်အဲမှာမြို့တည်လိုက်ရကနေပြီးတော့တဖြည်းဖြည်းတဖြည်းဖြည်းလူဦးရေတွေလူဦးရေတွေထူထပ်ထူထပ်ပြီးတော့လာတဲ့အခါကျတော့မြို့တွင်းထဲမှာမဆန်းတော့နေရတာထိုင်ရတာကလည်းပဲအစဉ်ပြေတွေစားအစားစရာတောက်စရာတို့ကလည်းပဲပြည့်စုံပြီးတော့နေတယ်။ကင်းကမြစ်တို့ဘာလို့လည်းပဲတိတ်ပြီးတော့မဝေးလာဘူးဆိုတော့နော်။အစားစရာရအစဉ်ပြေတော့အဲ့ဒီနေရာမှာလူတွေတဖြည်းဖြည်းရောက်ရောက်ပြီးတော့လာတော့ရေမူလတည်ထားတဲ့မြို့နဲ့မဆန့်တော့ဘူးဒါနဲ့မြို့သစ်တို့ချဲရတယ်တဲ့မူလနေရာကနေပြီးတော့တကာကိုခွာပြီးတော့မြို့တတိုင်းထပ်ပြီးတော့ကာယံလိုက်ရတခါအဲ့ဒီလိုနေရင်းကနေပြီးတော့တခါပြန်ပြီးတော့လူတွေကထူးထူးပြီးတော့လာပြန်ဟာဒီတိုင်းမရပြန်ဘူးဟာဆိုပြီးတော့နောက်ထပ်တတိုင်းတစ်ထပ်ပြန်ပြီးတော့ကာယံလိုက်ရဟာဒီတိုင်းလည်းမရသေးဘူးဟာဆိုပြီးတော့နောက်ထပ်တိုးပြီးတော့လာတဲ့ခါကျတော့တတိုင်းတစ်ထပ်ပြန်ပြီးတော့ကာယံလိုက်ရတယ်တတိုင်းသုံးတက်ခါပြီးတော့မြို့ကိုချက်ထွင်ရလာအောင်ကိုအလွန်တရာကြီးမားပြန်ပြောတဲ့မြို့ကြီးဖြစ်တဲ့အတွေ့ဘာမြို့လဲတော့ဝေသာလီမြို့တဲ့နော်ဝေသာလီရဲ့တမိုင်းမှာအဲ့ဒီအဲ့ဒီဝေသာလီမြို့မှာအုပ်ချုပ်ပြီးတော့နေကြတာကဒကာရမများမင်းမောင်9,900ယောက်ရှိတယ်ဘယ်လောက်ရှိတာလဲတော့9,900ယောက်ရှိတဲ့ခါကျတော့အဲ့ဒီမင်းမောင်း9,900ယောက်နေဖို့ဆိုပြီးတခါတော့ဒီမြို့ထဲမှာနန်းတော်ပေါင်းကလည်းပဲ9,900ရှိတယ်နော်ပြတ်တပ်ပေါင်းကလည်းပဲ9,900ရှိတယ်ရှည်တွင်ရေကန်ပေါင်းကလည်းပဲ9,900ခုရှိတယ်ဥယျာဉ်လေးပါတွေကလည်းပဲ9,900ခုရှိတယ်ဆိုတော့တဂါရမများစဉ်းစားပြီးတော့ကြည်ဝေသာလီပြာဟိုဘက်လက်ကြည့်လိုက်လည်းပဲအချွန်နဲ့အတက်နဲ့ဝင်းဝင်းဆက်ဆက်ဒီဘက်လက်ကြည့်လိုက်လည်းပဲအချွန်နဲ့တက်နဲ့ဘုံနဲ့ဗိမာန်နဲ့ပြတ်တန့်နဲ့ဆိုတော့အလွန်တရာစီကားတဲ့မျိုးကြီးဖြစ်ပြီးတော့နေတာပေါ့ဟုတ်တယ်မလားအဲ့ဒီလိုအလွန်တရာစီကားတဲ့မျိုးကြီးတခါကြတော့ဘေးကြီးသုံးပါးဆက်ရောက်ပါလေရောပေကြီးသုံးပါးကဘယ်လိုလုပ်ဆက်ရောက်တာတော့ဆိုလို့ရှိရင်တခါတော့ဝေသာလီပတ်ပတ်လည်းမှာမိုးခေါင်ရှည်ရှာဖြစ်တယ်မိုးကလည်းပဲမှန်မှန်မရွာမိုးကမှန်မှန်မရွာတဲ့ခါကျတော့ကောက်ဘက်သီးနှံနေမှန်မှန်ဆိုက်လို့ရပါမလားမရတော့ကောက်ဘက်သီးနှံနေမှန်မှန်ဆိုက်လို့မရဘူးမရတဲ့ခါကျတော့သီးနှံတွေပါတွေကလည်းပဲမဖြစ်ထွန်းဘူးအဲ့လိုပုံစံမျိုးနဲ့စားစရာတောက်စရာတွေကရှားပါးပြီးတော့လာတယ်စားစရာတောက်စရာတွေရှားပါးပြီးတော့လာတယ်ယခုခေတ်လို့နော်အသွာအလာသွားရေးလာရေးတို့ပါတို့ဆိုတာကလည်းပဲလွယ်ကူတဲ့ခေတ်မဟုတ်တဲ့ခါကျတော့တဏှာမှာဒုက္ခရောက်တယ်ဆိုပြီးတော့အခြားနေရာကနေပြီးတော့စံစဘာရိတ်ခါတွေမပို့နိုင်ဘူးဒီလိုနဲ့ဦးဇင်းတို့တက္ကရာမများဝေသာလီပတ်ပတ်လေတဲ့ငတ်မို့ခေါင်းပါမှုဘီးကြီးဖြစ်တယ်တဲ့ဒုဗိခဘီးဗာပြီးတယ်လို့ဒုဗိခဘီးစားစရာမရှိဘူးတောက်စရာမရှိဘူးလူတွေမှာဆိုလို့ရှိရင်မနဲ့မိုးလင်းပြီဆိုရင်ဒီနေ့ငါတို့စားစရာရှိမှရှိပါမလားဆိုပြီးတော့ကြောက်ရပြီးတော့နေရတယ်ဟမ်ဒီနေ့ငါတို့ဆက်လက်ပြီးတော့အသက်မှရှင်မရှင်နိုင်မှမလားဆိုပြီးတော့ဒီလိုကြောက်ကြပြီးတော့နေရတဲ့အနေအထား
အဲ့လိုစားစရာတောက်စရာရှားပါပြီးတော့လာတော့ရှားလို့မကရှားလာတော့တဲ့ပါဖြစ်သွားတော့ဆိုရင်အဲ့ဒီမျိုးမှရှိပြီးတော့နေတဲ့နော်စင်းရဲသားတွေကနေစားပြီးတော့ငတ်ပြတ်ပြီးတော့တည်ကြရတယ်နော်စားစရာမရှိတော့စင်းရဲသားတွေကစားပြီးတော့အရင်တည်ရတော့တာမူလကတောင်းစားတဲ့ပုဂ္ဂိုလ်ဒီပါရိညာတွေပေါ့နော်ကိုယ်မှာစားစရာမရှိတော့ဟောဒီလိုတောင်းတဲ့ပုံကိုယ်တွေဘာတွေကိုပေးနိုင်မအောင်လားမပေးနိုင်ဘူးကိုယ်မှာမနဲ့အသက်ဆက်ပြီးတော့နေရတာဆိုတော့အဲ့ဒီလိုအနေထားမျိုးနဲ့တရားဓမ္မများစင်းရဲသားတွေကနေစားပြီးတော့ကွယ်လွန်ကြတယ်အဲ့ဒီလိုကွယ်လွန်ကြတဲ့အခါကျတော့ရှေးတုန်းကထုံးစံလည်းပဲပါတာပေါ့အလောင်းတွေကိုစနစ်တကျမစွန့်ပြစ်ကြပုံတော်သလိုစွန့်ပြစ်ပြီးတော့ပုံတော်သလိုစွန့်ပြစ်ကြတဲ့အခါကျတော့မြို့ထဲမှာနော်မကောင်းတဲ့အနတ်တွေကလောင်ပြီးတော့နေတယ်။အဲ့ဒီမကောင်းတဲ့အနတ်တွေကြောင့်တက္ကရမများဗမာစကောရှိတဲ့ပေါ့အညှိရှိတဲ့နေရာဘာလာတတ်တော့ရှင်းလာတတ်တယ်ပေါ့ဒီမှာလည်းပဲတူတူပဲလူသေးနဲ့နေဟိုနားကလည်းပဲလူသေးနဲ့နေဒီနားကလည်းလူသေးနဲ့နေဟိုနားကလည်းပဲငူဒီနားကလည်းငူဟိုနားကလည်းသေးဒီနားကလည်းသေးဆိုတော့အဲ့ဒီအနတ်နေကြောင်းနဲ့မြို့ထဲကိုရဲတင်းနဲ့ဘလူးတွေတရေတွေဝင်လာကြတယ်မြို့ထဲမှာဘလူးတွေတရေတွေဝင်ပြီးတော့လာတော့အဲ့ဒီဘလူးတရေတွေကြောင့်ပဲပို့ပြီးတော့လူတွေကထပ်ပြီးတော့တည်ကြပြန်ရောတဲ့ဘလူဘေးတရေဘေးကိုတက္ကရမမြာအာမနုတပိလို့ဒီလိုခေါ်တယ်။ဗာပေးတယ်လို့ဟာလူတွေကသေလုံးမကပို့ပို့ပြီးတော့သေလားဟိုရက်ွက်ကလည်းပဲသေပြီတဲ့ဒီရက်ွက်ကလည်းပဲသေပြီတဲ့လူတွေကလည်းသေသေးပြီးတော့လာတော့ယခုနာကလို့ပို့ပြီးတော့စနစ်တကျအလောင်းတွေဘာတွေကစွန့်ပြစ်မှုမရှိနိုင်တော့ဘူးမရှိနိုင်တဲ့အခါကျတော့မကောင်းတဲ့အနတ်တွေအသက်တွေကမြို့ထဲမှာနှံထောင်းပြီးတော့နေတယ်လေဝေးလိုက်တာနဲ့ဒီပြိုင်နဲ့ဒီညီဆိုးဆိုးအနံ့ကြီးတွေကမကောင်းတရားဖြစ်ပြီးတော့နေတယ်အဲ့ဒီမကောင်းတဲ့အနံ့တွေကြောင့်နဲ့နောက်ထပ်ဘေးတစ်မျိုးတက်ပြီးတော့လာတယ်အဲ့ဒီအနံ့တွေကိုရှူရတဲ့ပုံကိုယ်ဒီမှာယောဂါဆိုးတစ်ခုဖြစ်လာတယ်အဟိဝါဒရောဂါဆာလို့ပြောတာပေါ့နော်အဟိဝါဒရောဂါဆိုတာကမွေးအစိတ်လိုပေါ့ဒီလိုအနက်နေပါတွေကိုရှူလိုက်ရတဲ့အတွက်အလွန်တရာပြန့်နှံ့လွယ်တဲ့ယောဂါတစ်မျိုးပလိယောဂါတို့ဘာတို့လို့ဖြစ်ခြင်းဖြစ်ပါလိမ့်မယ်နော်အဲ့တော့ယောဂါဖြစ်ပြီးတော့နေတဲ့ပုဂ္ဂိုလ်တယောက်အနိနာမနေတယ်အဲ့ဒီကနေပြီးတော့လေဒီပါတွေကိုရှူရတယ်မကောင်းတဲ့နဲ့နေရှူရပြီဆိုလို့ချင်းဒီပြင်ပုဂ္ဂိုလ်မှာအနက်အကြောင်းယောဂါကူးဆက်တဲ့ယောဂါတွေမရှိဘူးလားရှိတယ်ပေါ့အဲ့ဒါမျိုးကိုဦးစင်းတို့စာထဲမှာကတော့အဟိဝါဒရောဂါအဲ့ဒီယောဂါကြောင့်လည်းပဲလူတွေထပ်ထပ်ပြီးတော့တည်ကြပြန်ရောတဲ့အဲ့ဒီတော့ကဥစဉ်တို့တက္ကရမများငကိုတော့ကအလွန်တရာตาရတဲ့စီကားတဲ့ပြန့်ပြောတဲ့နော်ဘယ်ကြည့်ကြည့်ရွှေရောင်ဝင်းဝင်းဘုံပိမှန်ပြတ်တက်တင်နဲ့ချက်တည်းရှိတဲ့ဝေသာလီပြည်ကြီးခုကြတော့ဘေးကြီးဘယ်နှမျိုးဆက်ရောက်တော့သုံးမျိုးဆက်ရောက်တယ်ပထမပိုင်းမိုးလေဝသမမန္နာဝအကြောင်းပြုပြီးတော့ငမ်းမို့ခေါင်းမမှုဘေးကြီးဖြစ်ပေါ်ပြီးတော့လာတယ်ဒုဗိခပိအဲ့ဒီဘေးကိုအကြောင်းပြုပြီးတော့စင်ရသားတွေကနေစားပြီးတော့တည်ကြရတယ်ကြည်ကြရတယ်ဟိုနတ်အလောင်းနေစွန်ဒီနတ်အလောင်းနေစွန်မကောင်းတဲ့အနတ်နေကြတော့မကောင်းတဲ့အနတ်နေကြောင့်ဘလူးတွေတရေတွေမြို့ထဲမှာဝင်ပြီးတော့နှောက်ရှက်ကြတယ်အာမနုတပိနော်အဲ့ဒီကနေပြီးတော့တခါပြန်ပြီးတော့အဲ့ဒီအလောင်းတွေကြောင့်ပဲဟိုနပစ်ထားဒီနပစ်ထားစီကံတကကြမပစ်တော့မကောင်းတဲ့အနတ်တွေထွက်ပြီးတော့ဒီအနတ်တွေကိုရှူရတဲ့ပုံကိုယ်ဒီမှာယောဂါတွေဖြစ်ကြတယ်ဟောရောဂါဘီတဲ့ဘီကြီးဘယ်နှမျိုးလဲတော့သုံးမျိုးဆက်ရောက်ပြီးတော့လာအလွန်တရာစီကားတဲ့မျိုးကြီးခုခါကြတော့ဦးစင်းတို့တရားမများခြောက်ခြားစရာဖြစ်ပြီးတော့နေတယ်ပေါ့ကိုရက်ွက်ကလည်းပဲတည်ပြန်ပြီတဲ့ဒီရက်ွက်ကလည်းပဲတည်ပြန်ပြီတဲ့ကိုအိန်းနာနေပြဘေးကလည်းပဲတည်ပြန်ပြီတဲ့ဟင်းဘသူတော့ပြအိယာဘောလဲသွားပြန်ပြီတဲ့ဆိုတော့ဘယ်တော့မှန်ကိုအချိန်ရောက်လာမလဲဆိုပြီးတော့ထိတ်ထိတ်ပြပြဖြစ်ရတဲ့အနေအထားမျိုးရောက်သွားတယ်တဲ့ကြောက်ကြမကောက်ဘူးလားဦးစင်းတို့
Di dunia kawan sejuk nunggah solusi lebeh di lo pelik biru baru sebido di lo biru di lo sebido leri siaro jiru solusi di biru ya ane di balik kau yara ujung udah karma mian cawu jamapo no erahua di dia di ne solusi biru mian ngale yau lamle sebido cawu ni ada ane tamu piat wajah ayo wedali nyudu nyudari mana nanya ပါလုံးကြတော့ဆိုလို့ချင်းလူတွေစုယုံပြီးတော့အဲ့ဒီအချိန်မှာအုတ်ချုပ်ကြတယ်အုတ်ချုပ်တဲ့ဘယင်းရဲ့နန်းတော်တကားပွားပြီးတော့ကြွေးကြော်ကြတယ်တဲ့ခုကိလို့ပြောမစင်နော်စံသားပြကြတယ်မဟာရာဇာမြတ်တော်မင်းတရားဤမသမိန်နဂရဤမြို့၌ဒီနေဘယာနီပေကြီးသုံးပါတို့ဒီဥပ္ပန္နာနီဖြစ်ပေါ်၍လာခဲ့ပါကုန်မည်အရှင်မင်းတရား อริเวตาลีญูจีมากะรอเปยีตงญูสั่นยอกปิ๊ดละแก่ปิอีดอยะกะมาปุบเปยชิยะกะกาละตะมะยะไนตัตตะมะ90เหมี่ยวตอระยาวะราซะปะริโหตะเมเสเสตัยอองเอวะรูปันนามะอีโดตะโบชิจีมีโดเปยันเปมีดีเปยันนามะเปมีดีนะอุปันนะปุบันมะผิดสะกูบาดีกะอะชิเมขนะเสตัยไนดามิวปิมะผิดแก่กูกู อิมามะเบยอัตตมิกะราสุนันตยามะสร้างยะกุนโดมินโดอิกาลิละตะกะกะละตะมะยะมาเอวารูปันโดตะโบชิโดเปยันเปติอุปปิสติผิดปอดัปปายิตะยามะสร้างเนมินนิยะละตะมาฮอรามิวเบจีติผิดตัดปะเรซอบิโดไตตุปีตาริกะอุจุบิโดนิเดเบยินเยนันโดมาตวาปิโดจุยจ่อจะเร เออဦးဇင်းတို့တက္ကရာမမြဘယင်ကလည်းပဲသဘောကောင်းပါတယ်။သဘောမကောင်းတဲ့အမင်းဆိုလို့ရှိရင်ငါလာပြီးတော့မဟုတ်မမှန်ဆွဆွဲပြီးတော့နေတယ်ဆိုပြီးတော့နော်။ဘာလုပ်မယ်ညာလုပ်မယ်ဆိုပြီးတော့မလိုလတ်တဲ့အကြောင်းအရာတွေဖြစ်မလာနိုင်ဘူးလား။ဖြစ်လာနိုင်တယ်။အဲအဲ့ဒီဘယင်ကလည်းပဲသဘောကောင်းတယ်။ဒါဆိုလို့ရှိရင်တဲ့။တိုင်းသူပြည်သားတွေမြို့တော်ခမ်းမှာမအားလို့စီယုံခိုင်းပြီးတော့စုယုံခိုင်
ငါတိုင်းပြည်အုပ်ချုပ်နေတဲ့ကာလအတွင်းမှာတဲ့ငါမတရားတာလုပ်ခဲ့တာများဘာရှိသလဲတဲ့မင်းတို့ပြန်ပြီးတော့စစ်စစ်ကြဆိုပြီးတော့စစ်ဆေးခွင့်ပြုတယ်တဘောမကောက်ဘူးလားကောင်းတယ်ကိုကိုကိုလုံနေတဲ့ပုံကိုတွေကအစစ်ဆေးခံနိုင်တာပဲဟုတ်တယ်မဟုတ်လားကိုကိုကိုမဲမလုံတဲ့ပုဂ္ဂိုလ်များကျွန်တော်ဦးဇင်းတို့တက္ကရာမများစစ်စေးမယ်ဆိုတာနဲ့ကြောက်ပြီပေါ့ဟုတ်တယ်မဟုတ်လားစစ်စေးကြဆိုပြီးတော့ဒီလိုပြောအဲ့ဒီလိုပြောတော့တိုင်းသူပြည်သားတွေဟောဒီဘရင်အုပ်ချုပ်ပြီးတော့နေတဲ့ကာလအတွင်းဒီဘရင်ရဲ့ဆောင်ရွက်ချက်တွေလိုက်ပြီးတော့စစ်စေးပြီးတော့ကြည်ကြတရားဆုံးပြမှုတွေလိုက်ပြီးတော့စစ်စေးပြီးတော့ကြည်ကြတယ်ဘာမှလက်သက်ပကံစားပြီးတော့မဟုတ်မမှန်ဆုံးဖြတ်ထားတာမရှိဘူးဆောင်ရွက်ချက်တင်မှာဆိုလို့ချင်းမဟုတ်မမှန်လောက်ထားတာကလည်းပဲမရှိဘူးဖြစ်ပြီးတော့နေတယ်အဲ့ဒီလိုနဲ့ဘာမှအပြစ်မတွေ့တဲ့ခါကျတော့အရှင်မင်းတရားမှာတော့အပြစ်မရှိပါဘူးဆိုပြီးတော့နော်ပြည်သူပြည်သားတွေကလက်ခံကြတာကဲရှိသေးတော့ဟောဒီဘေးကြီးသုံးမျိုးဘသူအကြောင်းဖြစ်တယ်ဘဝအကြောင်းဖြစ်တယ်ဆိုပြီးတော့လက်ညှိုးထိုးပြီးတော့မနေကြတော့နဲ့လောလောဆယ်ဟောဒီဘေးကြီးသုံးမျိုးကင်းပြောက်ဖို့ပဲအရေးကြီးတယ်ဘလို့လောက်ကြမလဲဆိုပြီးတော့စီဝေးကြပြတယ်အဲ့လိုစီဝေးကြတဲ့အခါကျတော့တရားဓမ္မများအဲ့ဒီစီဝေးတဲ့မှာတရားဓမ္မတွေပါရင်ဘလို့များအကြံပေးမလဲဟမ်အဲ့လိုစီဝေးကြတော့လေတချို့ကဘလို့အကြံပေးတော့ဆိုရင်ဒါနတ်တီစိတ်ဆိုးလို့ဖြစ်မယ်ပေါ့ဒါကြောင့်မို့နတ်တီကြည်နတ်အောင်နတ်ကနာပြေးကြရမယ်ဆိုပြီးတော့ဒီလိုအကြံပေးကြနော်ဒါနဲ့နတ်ကနာတွေဘာတွေပြေးကြအဟိုရက်ွက်ကလည်းနတ်ကနာပြေးဒီရက်ွက်ကလည်းနတ်ကနာပြေးနော်ပေတိပေတိပေါ့ဟုတ်လားဒါပေမဲ့လည်းရုံးတာအပြောက်သွားတယ်လို့မရှိဘူးဒါဆိုလို့ရှိရင်နောက်တက်ဘာလုပ်ကြမလဲဆိုတော့တချို့ကအကြံပေးကြတယ်အာယာသနာတဲ့ဝုတ်ပြုစုတောင်းပွဲကြီးတွေလုပ်ကြမယ်တကိုးရှင်တူဦးထာမတောင်းစုပြုကြမယ်ဆိုတဲ့သဘောမျိုးပေါ့နော်အဲ့လိုပုံစံမျိုးနဲ့လူတွေစုပြီးတော့ဝုတ်ပြုစုတောင်းပွဲကြီးတွေလုပ်ကြတယ်တဲ့လုပ်ပေမဲ့လည်းပဲယောဂါကဖြစ်မြဲဖြစ်မြဲပဲဖြစ်
ဒါနဲ့လည်းမပြောက်တော့နောက်ထပ်ဘာလုပ်ကြမလဲဆိုတော့မင်္ဂလာကိရိယာမင်္ဂလာပွဲတွေလုပ်ကြမင်္ဂလာမရှိလို့ဒီလိုဘေးကြီးတွေစရောက်တာဖြစ်မှာမင်္ဂလာပွဲတွေမြန်ကျင်းပလိုက်မယ်ဆိုလို့ရှိရင်မင်္ဂလာရှိရာမင်္ဂလာတွေစရောက်ပြီးတော့လာမှာဆိုပြီးတော့ဒီလိုယူဆမှုမျိုးနဲ့မင်္ဂလာပွဲတွေလုပ်ကြတယ်ဒါပေမဲ့လည်းဘေးတွေကမပြောက်ဘူးတဲ့ဖြစ်မြဲဖြစ်မြဲဖြစ်နေတာအဲ့ဒါနဲ့ကဲပါဆက်ပြီးတော့လုံကြတော့မလဲလုံစရာတော့ကုန်ပြီးတော့နေပြီဆိုပြီးတော့စီဝေးထိုင်ကြပြန်ထိုင်ကြတဲ့အခါမှာအဲ့ဒီအစီအဝေးတဲ့မှာဒိဋ္ဌိဆရာကြီး6ယောက်ကိုကိုးကွယ်ကြတဲ့ပုဂ္ဂိုလ်ကြီးကပါတယ်ပါတော့သူတို့ကအကြံပေးတယ်စသတ္တရောမဟာနုဘဝတဲ့နော်ဆရာကြီး6ယောက်ဟာဆိုလို့ကျင်အလွန်တရာဘုံတဘူအာနုဘောကြည့်တယ်တေသူဣတာကတမတ်တေသူဣမာနိဗယာနိဥပသမေယောသူတို့များလာမယ်ဆိုလို့ရှိရင်ရောက်လာမယ်ဆိုရင်ဟောဒီဝေတာလီကြီးကပြီးကြည့်တယ်ငြိမ်းပျောက်သွားနိုင်တရာရှိတယ်ဆိုပြီးတော့ဒီလိုအကြံဉာဏ်ပေးကြအဲ့ဒီတည်းမှာဆိုလို့ရှိရင်လည်းပဲမြတ်စွာဘုရားကိုကိုးကွယ်ပြီးတော့နေကြတဲ့ပုဂ္ဂိုလ်တွေကလည်းပဲပါတယ်ပါတဲ့အခါကျတော့ဘယ်လိုပြောတော့ဆိုရင်သမ္မာသမ္ဗုဒ္ဓောလောကေဥပ္ပန္နောလောကမှာမြတ်စွာဘုရားသခင်ကိုတော်မြတ်ကြီးပွင့်ပေါ်ပြီးတော့လာပြီကိုစင်တော်တက္ကရာမမြန်အဲ့ဒီဘေးကြီးသုံးမျိုးဆက်ရောက်တဲ့အချိန်ကဘုရားပွင့်ပြီးတော့သိပြီးတော့မကြသေးဘူးနော်မြတ်စွာဘုရားနှစ်ဝါမြောက်သုံးဝါမြောက်တော့မှဒီဘေးကြီးဖြစ်တာနော်သို့တော်လည်းပဲဦးစင်တော်တက္ကရာမမြန်ခုခေတ်လို့အသွားအလာလွယ်ကူတဲ့ခေတ်မဟုတ်တော့မြတ်စွာဘုရားရဲ့သာသနာကကြည်ကြည်ပြန့်ပြန့်ကြီးမရှိသေးဘူးဖြစ်ပြီးတော့နေတယ်ပေါ့အဲဒါကြောင့်မြတ်စွာဘုရားကလည်းပဲဝေဒာလိပြီအဲ့ဒီအချိန်မှာသူတို့မရောက်ဘူးသေးဘူးမြတ်စွာဘုရားနော်အဲ့တော့တချို့လူတွေကရှားစီတို့ဘာတို့ကိုသွားပြီးတော့မြတ်စွာဘုရားကိုကုမျောပူကြတယ်တရားဓမ္မတွေဘာတွေလည်းပဲနာကြားပူကြတော့သူတို့ကနေပြီးတော့အကြံဉာဏ်ပေးတယ်နော်သမ္မာသမ္ဗုဒ္ဓောလောကေဥပ္ပန္နောလောကမှာဆိုလို့ရှိရင်မြတ်စွာဘုရားတခင်ကိုရောမြတ်ကြီးပွင့်ပေါ်ပြီးတော့နေပြီ။တောဤဘဂဝါတပ္ပတ္တာဤတာယဓမ္မံတိတိတိ။အဲဒီမြတ်စွာဘုရားဆိုလို့ရှိရင်အလုံးသောတတဝါတွေအတွေ့တဲ့တရားဓမ္မတွေကိုဟောကြားပြီးတော့ပြီးတယ်။မဟာဣတိကောမဟာနုဘဝအလွန်တရားတကောအနုဘောလည်းပဲကြီးတယ်။တတမေဣဒာဂတိဣမာနိဗျာနိဥပသမေယောအဲ့ဒီမြတ်စွာဘုရားသခင်ကိုရောမြတ်တာကြွလာပြီဆိုလို့ရှိရင်ဟောဤဘေးကြီးတွေဧကံငြိမ့်နိုင်တယ်ဆိုပြီးတော့အဲ့ဒီလိုအကြံဉာဏ်ပေးကြအစည်းဝေးထိုင်ကြတဲ့ပုဂ္ဂိုလ်တွေထဲမှာအဲ့ဒီအဆိုးကိုသဘောကျတဲ့ပုဂ္ဂိုလ်ကများတော့ကဲဒါဆိုလို့ရှိရင်မြတ်စွာဘုရားကိုပြညမယ်ဆိုပြီးတော့ဆုံးဖြတ်ချက်ချကြတယ်ဦးဇင်းတို့တက္ကရာမများဝေတာလီလိမ့်စုကြီးတို့ရဲ့ဓလိချစ်စရာကောင်းလားအားရအစည်းဝေးတို့ဘာလို့လုပ်ပြီးဆိုရင်ကိုယ်အယူဆလွတ်လွတ်လပ်လပ်တင်ပြကြတင်ပြကြပြီးပြီဆိုလို့ချင်းအများကြိုက်တာကိုအားလုံးလက်ခံရတယ်နော်မကောင်းဘူးလားကောင်းတယ်ပထမပိုင်းဆိုလို့ရင်ကိုယ်ကြိုက်တဲ့အယူဆကိုတင်ပြကြအဲ့ဘယ်အယူဆအကောင်းဆုံးလဲဆိုရင်အများကြိုက်ပြီဆိုရင်ကိုကြိုက်ကြိုက်မကြိုက်ကြိုက်အဲ့ဒီအယူဆကိုလက်ခံပြီးတော့ဝိုင်းဝန်းပြီးတော့အကောင့်ထည့်ပေါ်ကြတယ်အဲ့ဒါအလွန်တရာဟိုကောင်းမြတ်တဲ့အချက်ပေါ့အဲ့တော့မြတ်စွာဘုရားကိုပြညမယ်ဆိုတဲ့အယူဆကဟမ်ထောက်ခံတဲ့ပုဂ္ဂိုလ်ကများပြီးတော့နေတော့ကဲဒါဆိုလို့ရှိရင်မြတ်စွာဘုရားကိုပြညစို့ဆိုပြီးတော့လောက်ကြဒါဆိုလို့ကျင်မြတ်စွာဘုရားကိုပြင့်ဖို့မြတ်စွာဘုရားဘယ်မှာတရင်သုံးတယ်လဲစုံစမ်းလိုက်တော့အဲ့ဒီအချိန်မှာတဲ့မြတ်စွာဘုရားကဝါစုကဏီတော့ရှားတကြိုပြီမှာပဲဝါစုမယ်ဆိုပြီးတော့ဗိမိတာရမင်းကြီးကိုပဋိညင်ပေးပြီးတော့တရင်သုံးပြီးတော့နေတဲ့အခိုက်တန်ဘုရားပွင့်ပြီလို့ဥစဉ်တော်တက္ကရာမများမကြသေးဘူးနော်မြတ်စွာဘုရားကပထမဝါပါရဏသီပြီမှာဝါဆိုတယ်ဒုတိယဝါတတိယဝါစတုထဝါအဲ့ဒီ၃ဝါကြာခဲ့တော့ရာဇကျုပ်ပြီမှာဝါဆိုတယ်ဒါကြောင့်မို့ဘုရားဖြစ်ပြီလို့မကြသေးတဲ့အခိုက်အတန့်ပေါ့မြတ်စွာဘုရားကဒီမှာရာဇကျုပ်ပြီမှာဝါဆိုဖို့ဆိုပြီးတော့ဗိမိတာရမင်းကြီးကိုပဋိညင်ပေးပြီးတော့နေတဲ့အခိုက်အတန့်ဖြစ်နေတယ်ကဲဒါဆိုလို့ရှိရင်မြတ်စွာဘုရားကိုပြညမယ်ဆိုပြီးတော့ဘသူတောင်းပေးရမလဲဆိုပြီးတော့ဘုရားပြင့်ဖို့လူရွေးကြပြန်ရ
အဲ့ဒီပရိသတ်ထဲမှာဗိမိတာရမင်းကြီးဗိမိတာရမင်းကြီးနဲ့အတူတကွသောတာပန်ဖြစ်ခဲ့မှုတဲ့မဟာလိလိပ်စဝီဆိုတဲ့လိပ်စဝီမင်းတယောက်ရှိဦးဇင်းတော်မြတ်စွာဘုရားဖျားဖြစ်ပြီးကစားတော့တာရှားစကြိုးကိုပထမဆုံးကြွရောက်ပြီးတော့လာတော့ဗိမိတာရမင်းကြီးကမြတ်စွာဘုရားကိုခရီးဥကြိုဆိုတယ်ပုံနာတကြွယ်ပေါင်းတသိန်းနှစ်ပေါင်းနဲ့လာပြီးတော့ကျိုးဆိုးတယ်။အဲ့ဒီမှာမြတ်စွာဘုရားကတရားဓမ္မဟောတော်ဗိမိတာရမင်းကြီးနဲ့လောကပုံနာတကြွယ်ပေါင်းတသိန်းတပေါင်းသောတာပန်ဖြစ်ကြတယ်။ကျန်တဲ့တပေါင်းကဗုဒ္ဓဘာသာဝင်ဖြစ်ခံကြ။အဲ့ဒီသောတာပန်ဖြစ်တဲ့အဲမှာပါတဲ့မဟာလိလိပ်စဝီဆိုတာဒီစီဝဲမှာထိုင်နေတယ်။အဲ့ဒါနဲ့သူတို့သူ့ကိုတောင်းပေးကြဝေဒာလီမိကလိပ်စဝီမင်းနေပူဇော်တက္ကရာတွေဘာတွေကိုပြုပြီးတော့မဟာလိလိပ်စဝီရဲ့သူ့ရဲ့ပရောဟိတ်ရဲ့ပရောဟိတ်ရဲ့ကိုမြတ်စွာဘုရားကိုသွားပြီးတော့ပြင့်ကြီးဆိုပြီးတော့ဒီလိုလှော့လိုက်လှော့လိုက်တော့မဟာလိလိပ်စဝီရဲ့သူ့ရဲ့ပရောဟိတ်ရဲ့ကဘုရားပြင့်ဖို့ဆိုပြီးတော့ပူဇော်တက္ကရာတွေကိုယူပြီးတော့သွားကြဘယ်သွားပြီးတော့တွေ့ကြတော့ဆိုတော့ဘိမ္မိတာရမင်းကြီးစီသွားပြီးတော့တွေ့တယ်ဘိမ္မိတာရမင်းကြီးကိုအကျိုးအကြောင်းပြောအကျိုးအကြောင်းပြောပြီးတော့အရှင်မင်းတရားတဲ့မြတ်စွာဘုရားကိုဝေသာလီတီကြွားဖို့လျှောက်ထားပေးပါဦးအကူကြီးတောင်းတာပေါ့ဘိမ္မိတာရမင်းကြီးကဖရာတကာအကြောင်းတကာကြီးဆိုတော့နော်နီးစပ်ရအကူကြီးတောင်းတာလည်းပါရင်ပါမှာနော်အဲ့ဒီတော့ဘိမ္မိတာရမင်းကြီးကသဘောမတူနော်တုံမေဝသာနာတာမြတ်စွာဘုရားကိုပြင့်မို့ကိစ္စနဲ့ပတ်သက်ပြီးတော့တဲ့ကိုဘဝသာကြည့်ပြီးတော့စီမံဆောင်ရွက်ကြဆိုပြီးတော့နော်သူကပြင်းတဲ့ပုံကိုယ်တွေကိုပဲလာပြီးတော့ပြောတဲ့ပုံကိုယ်တွေကိုလွှဲချအဲ့ဒါနဲ့မဟာလိလိပ်စွေတို့ဘုရားပြင်ကြတဲ့အပွဲမြတ်စွာဘုရားအကြောင်းတော်ကိုတိုက်ရိုက်သွားပြီးတော့တဲ့မြတ်စွာဘုရားကိုအကျိုးအကြောင်းလျောက်ထားကြတယ်မြတ်စွာဘုရားဝေတာလီတီမဆိုလို့ရှိရင်ဘေးကြီးသုံးမဆက်ရောက်ပြီးတော့နေပါတယ်အဲ့ဒီဘေးကြီးသုံးမျိုးဟာဆိုလို့ရှိရင်မြတ်စွာဘုရားကြွရောက်ပြီးတော့လာမယ်ဆိုလို့ရှိရင်ငြိမ်းပျောက်လာနိုင်တဲ့အကြောင်းရှိပါတယ်တဲ့ဒါကြောင့်မို့မြတ်စွာဘုရားကြွတော်မူပါဆိုပြီးတော့တယောက်ထားကြတယ်ဖရာပင်နာအဲ့တော့မြတ်စွာဘုရားသခင်ကိုတော်မြတ်ကမာလီလေးစဝီတို့ဒီလိုရှောင်ထားတယ်ဆိုရင်လေငါဖရာအဲ့ဒီဝေသာလီပြည်မြန်သွားမယ်ဆိုလို့ရှိရင်ကောင်းချိုးတစုံတရာရှိနိုင်သလားဆိုပြီးတော့ညံတော်နဲ့စဉ်းစားဆင်ခြင်ပြီးတော့ကြည့်တယ်ဦးဇင်းတို့တက္ကရမများမြတ်စွာဘုရားမှာဆိုလို့ရှိရင်ကာယကံဝစီကံမနောကံကံသုံးပါလှုပ်ရှားမယ်နော်ကြံစီမဲ့တွေးတော့မယ်ပြောဆိုတော့မယ်ဆိုလို့ရှိရင်ညံမပါပဲနဲ့နော်ဒီကံသုံးပါလှုပ်ရှားတာပါ냐ဘယ်တော့မှမရှိဘူးနော်ဒါကြောင့်မို့မြတ်စွာဘုရားသခင်ကိုတော့ငါဘုရားအဲ့ဒီညံသွားမယ်ဆိုလို့ရှိရင်အကျိုးတစ်စုံတရားများရှိလိမ့်မလားဆိုပြီးတော့ညံတော်နဲ့စဉ်းစားဆင်ခြင်လိုက်တော့အကြောင်းအရာ၃မျိုးကိုမြင်တွေ့တယ်တဲ့ဘယ်နှမျိုးမြင်တွေ့တော့เอ้งาพยาเวตาลีปีโกจั่วมั้ยဆိုလို့ရှင်ยรณะตုတ်ကိုခေါ်ရလိမ့်အဲ့ဒီยรณะตုတ်ဟာဆိုလို့ရှင်เนี่ยစัจจวะละกระดิတသိမ့်အထိเนาะอกาอกွယ်အရှင်အကဖြစ်ပြီးတော့อานาတက်ရောက်လိမ့်မယ်ပေါ့เนาะနောက်တစ်ခုကျတော့အဲ့ဒီยรณะตုတ်ကိုခေါ်ကြလိုက်တဲ့အတွေ့တတ္တဝါဘောင်8400တောင်လည်းပဲအจุတရားရလိမ့်မယ်အဲ့ဒီဘေးကြီး၃မျိုးလည်းပဲကင်းပြောက်နိုင်မယ်ဆိုပြီးတော့အကျိုးတရား၃မျိုးမြတ်စွာဘုရားမြင်တော်မူတဲ့အတွေ့လက်ခံတော်မူလိုက်တယ်ဗိမိတာရမင်းကြီးကမြတ်စွာဘုရားဝေသာလိပိကြွမဲ့ခရီးလက်ခံလိုက်တယ်ဆိုပြီးတော့ဒီလိုလည်းပဲကြားရောမြတ်စွာဘုရားစီရောက်လာမြတ်စွာဘုရားဝေသာလိပိကြွဖို့ဆိုပြီးတော့လက်ခံတော်မူလိုက်ပါသလားမြတ်စွာဘုရားเอ้ตะการอมินเตียลักขณะไล่เด้สอดีโลเม้งเนาะถ้าဆိုလို့ရှင်ဗျာတဲ့မြတ်စွာဘုရားခဏစောင့်ဆိုင်တော်မူပါအောင်ဆိုပြီးတော့ဒီလိုလျှောက်ထားပြီးတော့ဝေသာလီတီတွားဖို့လမ်းပြင
တက္ကရမမြဝေသလီပြည်ရဲ့ရာဇကျိုးရဲ့ဆိုတာကြားထဲမှာသူကနယ်နိမိတ်ကကင်းကာမြင့်နဲ့ချပြီးတော့ထားရာဇကျိုးကနေပြီးတော့ကင်းကာမြင့်အထိငါယူသနာဝေးတယ်တဲ့ကင်းကာမြင့်ကနေပြီးတော့ဝေသလီပြည်ကြတော့သုံးယူသနာဝေးတယ်တဲ့စုစုပေါင်းဘယ်နှယူသနာဖြစ်မှာတော့ရှစ်ယူသနာဖြစ်မှာပေါ့အဲ့တော့ဗိမိတာရမင်းရမိမိရဲ့နိုင်ငံတွင်ရသော်ပြားသွားဖို့ဆိုပြီးတော့အစီအစဉ်လုပ်မြို့ထဲမှာကြွေးကြော်ပြီးတော့လူတွေစုပြီးတော့ရသော်ပြားသွားဖို့ဆိုပြီးတော့လမ်းလေးပါးတွေပြင်ဆင်နေတဲ့ချော့ချုံမှုတွေသွားလို့ရအောင်ဆိုပြီးတော့နော်စူညောင်းကလေးမရှိရအောင်ဆိုပြီးတော့လမ်းလေးပြင်နေအပေါ်ကနေပြီးတော့သဲတွေခင်းနေခင်းပြီးပြီဆိုတဲ့ခါကျတော့အပေါ်ကနေပြီးတော့ပန်းလေးပါးတွေခင်းနေအလံလေးစိုက်တယ်တကုံလေးစိုက်ထူတယ်ငပြောပင်လေးစိုက်တယ်အဲ့ဒီလိုပုံစံငါယူဇနာဆိုတော့မြတ်စွာဘုရားခရီးသွားတဲ့ခါကျတော့ပင်မမဆုံးလို့ဆိုပြီးတော့နော်တယူဇနာတယူဇနာမှာတဲ့ကြောင်းတကြောင်းတကြောင်းစောက်တယ်တဲ့နာနာနေနေကြွားရအောင်တက္ကရမမြတ်တယူဇနာတယူဇနာဆိုလို့ရှိရင်ပုံမှန်အဖြစ်10မိုင်လောက်ရှိတယ်နော်အဲ့တော့10မိုင်လောက်ရှိတယ်ရှင်းမိုင်လောက်ရှင်းမိုင်လောက်မှာဆိုရင်တယူသနာတယူသနာမှာဆိုလို့ရင်ကြောင်းတစ်ဆောင်တစ်ဆောင်ဆောက်ပြီးတော့မြတ်စွာဘုရားသွားဖို့ဆိုပြီးတော့ပြင်းစင်မြတ်စွာဘုရားရဲ့တော့ကသံဃာတော်ရှင်ညတ်တွေအတွက်ကြီးကြီးပါတယ်ပြင်းတယ်မြတ်စွာဘုရားအတွက်ဆောင်ဖို့ဆိုပြီးတော့ထီးပြူနှစ်လက်စီစဉ်တယ်တဲ့နောက်ကပါတဲ့ယဟန်တော်အပေါင်းကတက္ကရမများ900အဲ့ယဟပါ900တွက်လည်းပဲတပါးတပါးမှာဆိုရင်ထီးပြူတလက်စီတလက်စီစီမံပြီးတော့နော်ဟောမြတ်စွာဘုရားကိုပြောက်ထားတယ်မြတ်စွာဘုရားအစဉ်သင်းဖြစ်ပါပြီခင်ဗျာအဲ့တော့မြတ်စွာဘုရားသခင်ကိုရောင်မြတ်ကလည်းပဲဝေသတိပီကီစရတယ်ယဟန်တန်ကအပါ900ခြံရံပြီးတော့ကြွားဗိမိတာရမင်းကြီးကမြတ်စွာဘုရားနဲ့အတူတကွလမ်းကြီးမှာလိုက်ပါပြီးတော့နော်ကလုံးမထည့်ရအောင်စူးမကြီးရအောင်ဆိုတဲ့သဘောမျိုးနဲ့တယူသနာတယူသနာခီးကိုနေစေနေစေနော်ပန်းနေပန်းနေအပြည့်ခင်းပြီးတော့ပူစောပန်းနေရဆိုလို့ချင်းဘလောက်တောင်များတော့ဆိုလို့ချင်းပစိတူမြုပ်လောက်အောင်ကိုအလွန်တရာများမြတ်စွာဘုရားပေါ်မှာဆိုလို့ချင်းဒီပြူနဲ့လက်ဆောင်မိုးပြီးတော့ပေးထားတယ်ယဟပါ900တွက်ဆိုရင်ဒီပြူတလက်စီတလက်စီဆောင်မိုးပြီးတော့ပေးထားတယ်ပင်ပင်ပန်းပန်းလည်းပဲမသွားရလမ်းမှာဆိုလို့ချင်းအလူကြီးတန်းကြီးပေးပြီးတခါရတော့နော်အဲ့ဒီလိုပုံစံမျိုးနဲ့ဖြည်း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 ချင်းပင့်နေတဲ့တနေ့တနေ့တယူဇနာနှုံးတယူဇနာနှုံးနဲ့ဆိုတော့ကင်းကာမြစ်ကိုဘယ်နှရက်ကြွားရမှာလို့9ရက်ကြွားရတယ်နော်ကင်းကာမြစ်ကမ်းသားလည်းပဲရောက်ရောဗိမ္မိတာရမင်းကြီးကမြတ်စွာဘုရားကင်းကာမြစ်ကိုကူးဖို့ဆိုပြီးတော့အစီအမံနေစီစဉ်ပြီးတော့နေပြီးတော့ဝေသာလီပြည်ကနေပြီးတော့လိပ်စွေမင်းနေစီနှံ့ပြီးတော့တည်င်းပို့တယ်တဲ့နော်လမ်းပြင်ပြီးတော့မြတ်စွာဘုရားကိုကြိုးဆိုကြလမ်းပြင်ကြတော့ဆိုပြီးတော့ဒီလိုလှမ်းပြီးတော့တည်င်းပို့ဟိုဘက်ကဝေသာလီပြည်ကလိပ်စွေတွေကလည်းပဲဟာမြတ်စွာဘုရားကိုပင့်နာကဒုက္ခပင့်နာဗိမ္မိတာရမင်းပူဇော်ရတဲ့ဒုက္ခနဲလို့ပဲဖြစ်မှာတော့ဆိုပြီးတော့သူတို့ကလည်းလမ်းလေးပါးတွေပြင်းပြီးတော့ချောချောမွေ့မွေ့ဖြစ်အောင်လမ်းမှာဆိုလို့ချင်းပန်းလေးပါးတွေခင်းပြီးတော့ထားတယ်ပြီးတဲ့အခါကျတော့လမ်းပေးမှာဆိုရင်အလံတိုင်းနေဆိုင်တကွန်တိုင်းနေဆိုင်ငပြောပင်နေဆိုင်ရေပြည်ဥရီတဲ့ဒီလိုပုံစံမျိုးနဲ့ကျိုးဆိုးပြီးတော့နေကြတယ်ကင်းငါမြေကနေပြီးတော့ဝေသာလီပြည်ထိကြတော့တက္ကရမများဘယ်နဲ့ယူသနာတယ်လို့သုံးယူသနာရှိတာနော်သူတို့ကလည်းပဲပြင်းပြီးတော့ပူဇော်တက္ကရဟင်းနဲ့စောင့်ပြီးတော့နေကြတို့ကမြတ်စွာဘုရားကိုပင့်တာဗိမိတာရမင်းကြီးပူဇော်တဲ့ပူဇော်တက္ကရတဲ့ဘယ်နဲ့လို့ဖြစ်မှာတော့ဆိုပြီးတော့ဗိမိတာရမင်းနဲ့ပို့ပြီးတော့တာမဖြစ်မယ်ဆိုပြီးတော့မြတ်စွာဘုရားအတွေ့တဲ့ထီးဖြူလေးလက်စီမံနောက်ကရဟန်းတော်အပန်း900အတွက်ဆိုရင်တပါးတပါးမှာဆိုရင်ထီးဖြူနှစ်လက်စီနှစ်လက်စီစီမံတယ်တဲ့အဲ့ဒီလိုပုံစံမျိုးနဲ့ဆောက်ဗိမိတာရမင်းကြီးကအလွန်တရာကြီးမားတဲ့လေးကြီးနှစ်စင်းကိုဆက်ပြီးတော့အဲ့ဒီအပေါ်မှာတဲ့ဂျေရနာမန်တက်စီမံ
ยะระนามันตะธรรมะสรุปยินยะระนาปะลินสีมาပြီးတော့မြတ်စွာဘုရားနဲ့တော့ကတန်ကားတော်ရှင်သူမြတ်တွေတွင်နေထိုင်နေတတ္တယယလလပပပြင်းပြင်းစင်စင်နော်ပြင်းစင်ပြီးတော့မှမြတ်စွာဘုရားကိုပင့်တယ်တဲ့လီတော်ဘောကိုကြွားဖို့အဲ့တော့မြတ်စွာဘုရားသခင်ကိုတော်မြတ်ကလီဘောမှာကြွားပြီးတော့ယရနာပလင်မှာတည်တင်းသုံးပြီးတော့နေ ยะหานังกาโรอะปองมาแล้วเวลีบอมมาจั่วปี่ตะกะรอมยัสวาพะยาโกฉันยันปี่รอตะรินตองเบ็งปี้ตารามินีกามยัสวาพะยาโกบะลောက်ตองจีญูไลดงซอรอเนาะมยัสวาพะยาลีโรบอมมาตั่บปี่รอตะรินตองเนซอรอตู้โกไรมยัสวาพะยาเนลีโรโกต้วปี่รอโกไลติเดบาช่องไลติโดซอมยัสวาพะยา မြတ်စွာဘုရားမပြန်လာမခြင်းတကားတော့ဒီဘက်ကမ်းမှာပဲစောင့်ပြီးတော့နေပါမယ်ဖုရားတဲ့နော်နောက်ဆန်းပြင်းအောင်စကားကထည့်လိုက်ပြီလားနော်အဲ့တော့မြတ်စွာဘုရားသခင်ကိုတော်မြတ်အဲ့ဒီလိုပုံစံမျိုးနဲ့တကားတော်မှာမြားခင်းငါမိကိုကူးပြီးတော့သွားဟိုဘက်မှာရှိပြီးတော့နေလေလိမ့်ဆွေမင်းတွေကလည်းပဲနော်မြတ်စွာဘုရားရဲ့ပြည်တော်စိုက်ကပ်ပြီးတော့လာပြီဆိုတော့ လေးဆွေမင်းတွေကငင်းငင်းညွတ်ညို့ကင်းငါမြစ်ထက်မှာဆင်းပြီးတော့နော်လယ်ဘင်းမြုပ်တဲ့အထိဆင်းပြီးတော့မြတ်စွာဘုရားရဲ့လှေတော်ကိုဆွဲယူကြခေါဏပိမိတာရာမင်းကြီးကလည်းပဲနော်လယ်ဘင်းမြုပ်တဲ့အထိမြတ်စွာဘုရားကိုနော်လှေတော်ကိုတွန်းပြီးတော့ပို့လိုက်တာကင်းငါမြစ်ထက်ဆင်းပြီးတော့ဒီဘက်ကပိမိဒီဘက်ကလေးဆွေမင်းတွေကလည်းပဲခြေထဲမှာဆင်းပြီးတော့လယ်ဘင်းမြုပ်တဲ့အထိဆင်းကြပြီးတော့ မြတ်စွာဘုရားရဲ့လီတော်ကိုဆွဲယူကြတယ်တဲ့အဲ့ဒီလိုပုံစံမျိုးနဲ့မြတ်စွာဘုရားကဝေသာလီပြည့်ပဲရောက်လာရောက်လာပြီးတော့မြတ်စွာဘုရားကလီတော်ဘောကနေပြီးတော့ဝေသာလီနယ်နိမ့်နင်းလိုက်တယ်ဆိုရင်ပဲတဲ့ထူးထူးခြားခြားဘာဖြစ်တော့ဆိုတော့ပေါခရဝတ္တမူရွာတယ်တဲ့ဘာမိုးတယ်လို့ ပေါခရဝတ္တမူဆိုတာထူးခြားတဲ့မူးတစ်မျိုးပေါ့နော်အဲ့ဒီမျိုးမိုးကထူးဆန်းတယ်ဘယ်လိုမိုးတော့ဆိုလို့ရှိရင်တိမ်တိုက်ကအကြီးကြီးမရှိဘူးတဲ့နော်ကြာဘက်လောက်ရှိတဲ့တိမ်တိုက်လေးကနေပြီးတော့ကြွားတာကြာဘက်လောက်ရှိတဲ့တိမ်တိုက်လေးဆိုတော့ရေမိုးရေတွေနဲ့နဲ့တည်းများအောင်းမေမလီနဲ့မိုးရေကတော့အများကြီးပဲနော် ဘလောက်တောင်ရွာတော့ဆိုလို့ရင်မိုးတွေပြုံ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 ဆိုပြီးတော့ရွာချခြေတွေကတပြည့်ပြည့်တပြည့်ပြည့်များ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 ပြီးတော့လာတယ်အဲ့ဒီကနေပြီးတော့ရေပမျက်ခြေပမျက်တွေမြုပ်တယ်ပစိတိုးနေမြုပ်တယ်ပေါင်းလေအဲ့ဒီလိုမြုပ်ပြီးတော့နော်ရေတွေတားတက်ပြီးတော့လာတယ်လို့ဒီလိုဆိုနော်အဲ့တော့ကြာဘက်လောက်ရှိတယ်မိုးတိမ်တိုင်လေးကနေပြီးတော့ရွာတယ်မိုးအဲ့ဒီမိုးမျိုးကိုပေါခရဝတ္တမိုးလို့ဒီလိုခေါ်
တခါတဏိယပြန်ပြောမစရင်ပေါပရဆိုတာကကြာဘက်ကိုပြောတယ်ဝတ္တဆိုတာကမူနော်ဦးဇင်းတော်တရားရမများတွေ့ဘူးကြမှာပဲနော်ကြာဘက်ပေါ်မှာစီဆိုတာတင်ရဲ့လားမတင်ဘူးဒါကြောင့်မို့စုပေးတယ်ဆိုရင်ပြီးကြတယ်မို့လားပိတ်ကြဘက်တွင်ရေမတင်တကယ်တော့ဆိုနော်အဲ့ဒီမိုးရွာပြီဆိုလို့ရှိရင်နဲ့အဲ့ဒီမိုးအောင်မှာနေကြတဲ့ပုံကိုယ်တွေကစိုးခြင်းတဲ့ပုံကိုယ်တွေစိုးတယ်တဲ့မစိုးခြင်းတဲ့ပုံကိုယ်တွေမစိုးဘူးတဲ့အလွန်လျောက်ထူးခြားတဲ့မိုးပေါ့နော်မြတ်စွာဘုရားခြေတော်ချတယ်ဆိုလို့ရှိရင်ပဲအဲ့ဒီပေါခရဝတ္တမိုးရွာပါရွာတဲ့အခါကျတော့ရေတွေကတပြည့်ပြည့်တက်တက်ပြီးတော့လာတယ်ယခုနကပြောခဲ့တဲ့အတိုင်းရေတွေကဖမျက်မြုပ်တယ်ဖမျက်ကနေပြီးတော့ခြေသလုံးမြုပ်တယ်ခြေသလုံးကနေဒီတစ်ခါကျတော့ပစစ်တူမြုပ်တဲ့ပေါင်လည်းလောက်ဒီလိုဖြစ်တယ်။ရေတွေကတော့နဲ့ရေတွေစီးလိုက်ကြတာတဲ့။မြတ်စွာဘုရားဝေသာလီမရောက်သေးဘူးနော်။နဲနမိတ်ကိုနင်းလိုက်တာနဲ့တပြိုင်နဲ့အဲ့ဒီမိုးရွာ။အဲ့တော့ဝေသာလီမြို့မှာရှိပြီးတော့နေတဲ့အလောင်းကြီးအလောင်းကြီးပုံနာပြစ်ထားဒီနာပြစ်ထားစီးမရှိကမ်းမရှိဆိုပြီးတော့ပြစ်ထားစနစ်တကျမဟုတ်ဘဲနဲ့တွေ့ကြရပြစ်ပြီးတော့ထားတဲ့အလောင်းကြီးအကုန်လုံးရေထဲမျောပါပြီးတော့ကင်းငါမြစ်ထဲအကုန်ပါသွားတယ်ငကိုရုံးကညစ်ပတ်နန်းစောပြီးတော့အနန္တမကောင်းတဲ့ဝေသာလီနော်အခုမှအထူးထူးခြားခြားမိုးရွာပြီးတော့အလောင်းတွေကင်းစင်ပြီးတော့အနတ်တွေတန်တန်ရန်ရန်ဖြစ်သွားတယ်မြတ်စွာဘုရားလည်းဝေသာလီပြရောက်ရော
တကြာမင်းနဲ့ကွာမြတ်ပြမာတွေကလည်းပဲချင်းကပ်ပြီးတော့လာကြတယ်ချင်းကပ်ပြီးတော့လာကြအဲကျွန်တော်ဦးဇင်းတော်တက္ကရာမများဝေသာလီပြည်မှာရှိပြီးတော့နေတဲ့ဘလူတွေဆိုလို့ရှိရင်လည်းပဲဩပြေးကြတယ်တဲ့ဘလူတွေပါတယ်ဆိုလို့ရှိရင်လည်းပဲအတိုင်းအတာတစ်ခုအထိကင်းသွားတယ်ပိပိကက်ကက်ဘလူတွေတော့ပဲကြံတော့အဲ့လိုနဲ့ဦးဇင်းတော်တရားဓမ္မများမြတ်စွာဘုရားသခင်ကိုတော်မြတ်ကင်းကမြေကနေပြီးတော့ဝေသာလီပြည်ကိုဘယ်နှရက်ကြာကြွတော့3ရက်ကြာကြွတယ်မြတ်စွာဘုရားဝေသာလီပြည်ရောက်တော့ယခုနာကပြောတဲ့အတိုင်းတရားမင်းတို့ဘာလို့ရောက်ပြီးတော့လာတယ်တရားမင်းတို့ဘာလို့ရောက်ပြီးတော့လာတဲ့ခါကျတော့တရားဓမ္မများအိုးလောကထုံးစံအတိုင်းပါပဲနော်တကူဩဇာအာနာပါဝါကြီးမာတဲ့ယာဒူးကြီးမာတဲ့လူကြီးတွေပါလေလာမယ်ဆိုလို့ရှိရင်အဲ့ဒီမှာရှိပြီးတော့နေတဲ့တခိုးတွေတဝက်တွေလန့်ပြန်ပြီးတော့မပြေးရပါဘူးပြေးရတယ်လောလောဆယ်တော့ကိုရှင်တက်ပြီးတော့နေကြရတဲ့အနေထားပေါ့ဒီမှာလည်းပဲတူတူပဲတရားမင်းတို့ဘာလို့နှက်တွေပြန်มาတွေရောက်ပြီးတော့လာတဲ့ငကိုယ်တော့ငါဝေသာလီပြိုတဲ့မှာစိုးချိန်တိုင်းစိုးအန်ရပေးချိန်တိုင်းပေးပြီးတော့နေတဲ့ဘလူတွေတဲ့နော်မနေရဲကြဘူးပြေးကြပိပိကကဘလူတွေလောက်အုပ်ဖဲကြံရစ်တော့အဲ့ဒါနဲ့မြတ်စွာဘုရားသခင်ကိုရောင်မြတ်ကဝေသာလီပြည်ရောက်တော့မြို့တကားမှာရပ်ပြီးတော့ရှင်အာနန္ဒာကိုခေါ်တယ်အရှင်အာနန္ဒာကိုတဲ့ရတနာပရိတ်တင်ပေးတယ်တဲ့ဘာတင်ပေးတာရဲ့နော်ရတနာပရိတ်ကိုတင်ပေးတယ်အာနန္ဒာဟောဒီရတနာပိတ်ကိုဝေသာလီပြည်တတိုင်းသုံးတရဲ့ကြားမှာရွတ်ဖတ်တရေစေကြီးဆိုပြီးတော့ဒီလိုစေခိုင်းအရှင်အာနန္ဒာကမြတ်စွာဘုရားရဲ့ကြောက်တပိတ်ကိုယူပြီးတော့အဲ့ဒီထဲမှာရေတွေထဲပြီးတော့ပိတ်ရွတ်ရှင်အာနန္ဒာပိတ်ရွတ်ပုံကလည်းပဲဦးဇင်းတို့တက္ကရာမများအတုယူကြနော်ရှင်အာနန္ဒာပိယယုတ်ပုံကိုစာကမှတ်တမ်းတင်ထားတယ်ရှင်အာနန္ဒာကပရိတ်မယုတ်သေးခင်နဲ့ဗာရီလုတ်တော့ပရိတ်ယုတ်တာရဲ့ပုပ္ပပါကပရိကံပေါ့ရှေးပိုင်းလောက်ရတဲ့လုပ်ငန်းတွေမြတ်စွာဘုရားရဲ့ဂုဏ်တော်တွေကိုဆင်ကျင်တဲ့တရားတော်တွေရဲ့ဂုဏ်တော်တွေကိုဆင်ကျင်တယ်မြတ်စွာဘုရားရဲ့ဂုဏ်တော်တွေကိုဆင်ကျင်တဲ့အခါမှာမြတ်စွာဘုရားသူ့မိသားရှင်ရဲ့သေဘဝကလေးကနေစပြီးတော့ဒီပင်္ဂရာမြတ်စွာဘုရားရဲ့ခြေတော်ရင်မှာญาติไอ้ปั้นสินเมียนเนี่ยเฉิงก็นี่ซะพี่รออาจารย์มาบารมีรอนี่ภิกขะบงนี่สริยะ3บาริจิจันโดมุเกบงนี่สွန်จิงจิง5บาสွန်โดมุเกบงนี่เนาะไอ้ห่าริโกซ้วนแหนเนี่ยญานเนี่ยสินจินเน่နောက်ဆုံးบัวมาဆိုရင်ตุติตานะภิกขะนี่ပြီးတော့เมรวะมาปฏิตันนี่กินโหตอมูลาโบเมรวะเนี่ยก็นี่ပြီးတော့พวามินโดมุโบအဲ့ဒီကနေပြီးတော့တောထွက်တော်မူဖို့ဘုရားဖြစ်သူဆက်ရောက်တော်မူဖို့နော်အဲ့ဒီတော့မြတ်စွာဘုရားရဲ့ဂုဏ်တော်ဒီဂုဏ်တော်ဒီကိုဆင်ခြင်နေတဲ့နဝလောကုတ္တရဓမ္မလောကုတ္တရတရား၉ပါးတွေကိုလည်းပဲဆင်ခြင်ပြီးတော့မှပရိတ်ကိုရွတ်တယ်တဲ့ဥစဉ်တို့တက္ကရာမများပရိတ်တို့ဘာလို့ရွတ်တယ်မဆိုလို့ရှင်အဲ့ဒီလိုရှင်အာနန္ဒာနီးယူပြီးတော့စွမ်းနိုင်သမျှဂုံတော်ဒီပွားစွမ်းနိုင်သမျှတရားဂုံတော်ဒီကိုစင်ကျင်ပြီးတော့ရွတ်မှပို့ပြီးတော့တဘာဝကြပြီးတော့ထိရောက်မယ်ဆိုပြီးတော့ဒီလိုမှတ်သားရမှာပေါ့နော်အရှင်အာနန္ဒာကအဲ့ဒီလိုစင်ကျင်ပြီးတော့မှပိဋကပါရီရွတ်ပြီးတော့လိမ့်စဝီမင်းသားတွေနဲ့အတူတကွဝေသာလီပြည်တတိုင်းသုံးတက်ကြမှာလဲပြီးတော့ပရိတ်ရွတ်နော်ပရိယေတွေပရိယေတွေကိုပက်ပြန်းတယ်တဲ့အဲ့ဒီမှာပက်ပြန်းတော့ယံကိဉ္စီဝိတံဣတဝဟုရံဝါတကိတုဝရရတနံပဏိဒါနံနောတမအာတိတတာကတိနဣတံမိပௌဒေရတနံပဏိဒံဣတိနသစ္ဆေနတုထိဟောတုဒီလိုရုပ်ပြီးတော့ပရိယေတွေကောင်းကင်ပေါ်မှာမြောက်မြောက်ပြီးတော့ကျဲဖြတ်အဲ့လိုကျဲပြန်းတော့အဲ့ဒီပရိတ်ကြီးတွေကတဲ့ဘယ်မှာသွားပြီးတော့ကြတော့ဆိုလို့ရှိရင်ဘလူးတွေပေါ်မှာသွားကြတယ်နော်ယာနိတာဘူတာနိတမဂတာနိပုံမာနိဝါယာနိဝါအန္တလိခေတာဘေဝဘူတာသုမနာဘဝန္တုအတောပိတကိစ္စသူနန္တုပါတိတံ
Eri gada go yo yo biro peye de piami piami. Solo eri peye de garo pepo ma twa biro jaro. Solo si no. Ma jama ma pi biro ni de luma ma ri bo ma twa biro jare. จ้าไล่ตาเนี่ยเนี่ยทุกๆจ้าๆอั้นอ้อเสียก้องไล่ตาไอ้หลูมะมาเนี่ยสุดๆยอกาเนี่ยอยู่ปิดไล่ตะโหลเปี่ยวปิ่ดแล้วตะคาเนี่ยชิอานันดาตอกกันนี่ปิ่ดไล่จ้าฉันยันปิ่ดวนยันปิ่ดไล่จ้าคนน่ะยังเก่งซิเวทันอีดาวาหูนวาสุดๆดีกาดาเนี่ยยูลงบ่เป็ดเพี้ยนขันเลยยะเดบลูอีสุ่ยเนาะตรุขันนาโกวะมาเนาะมีปัวมีปอกดิจ้าตะโหลขันซายาปิ่ดอ่าล่ําเพี้ยนปิ่ดปี่ไล่จ้าดา တကယ်တကယ်ကတော့ဦးဇင်းတို့တရားရမမြရခွန်းနာကညဆွာဘုရားဝေသာလီပြီးရောက်ပြီဆိုကြတဲ့ကနတ်တွေတရားတွေပြန်มาတွေမလာဘူးလားအဲ့နတ်တွေတရားတွေပြန်มาတွေလာတော့ရခွန်းနာကဘလူးတွေတရေတွေတပတ်တွေကတချို့ဘလူးတရေတပတ်တွေပြေးကြပေတိပေကဘလူးတွေတရေတွေကနော်ဟိုကြောင်ကဒီကြောင်ကနော်အင်ဂျိုအင်ဂျာနန်ယန်ဂျာဒီလိုကပ်ပြီးတော့နေကြတဲ့ဘလူးတွေရှိတာဟုတ် အဲ့ဒီဘလူတွေပေါ်ကြတော့အဲ့ဒီဘလူတွေလည်းမနေနိုင်ကြဘူးတဲ့ထပြီးတော့ပြေးလိုက်ကြတာအဲ့တော့ဘလောက်တောင်ဖြစ်သွားတော့ဆိုလို့ရှိရင်မြို့တကားနဲ့တောင်မဆန့်ဘူးနော်တကားကကျင်းပြီးတော့နေတဲ့ထွက်ပြေးကြတဲ့ဘလူတွေတရေတွေတပတ်တွေကအလွန်တရာများတော့နော်မြို့တတိုင်းတောင်ပြိုတယ်ဆိုပဲနော်အဲ့ဒါဘလောက်တောင်ဝင်ပြီးတော့တောင်းကျမ်းပြီးတော့နေတယ်လဲဆိုတာဦးဇင်းတို့တရားဓမ္မများစဉ်းစားပြီးတော့က
ရှင်အာနန္ဒာကလည်းပဲပြေးရွပြီးရောလက်ပတ်ပြီးတော့တညလုံးနဲ့နော်ညင်300ပတ်လုံးဆိုတော့ညနေနေဝီရောကနေစပြီးတော့ရွလိုက်တာမြို့တတိုင်းနေကြအဲ့တော့မနဲ့မိုးလင်းမဟာပဲပြီးဝေသာလီတရားလိမ့်စွေမင်းတွေကလည်းပဲမြို့လေကောင်းပါမြို့တော်ခမ်းမမှာအလွန်တရားခံကန္နာနာဆန်းဆန်းပြပြကြီးကြီးကျယ်ကျယ်နော်စီမံပြီးတော့အိမ်မမြတ်စွာဘုရားအတွက်ယရနာပလင်တွေပါတယ်စီမံပြီးတော့အပေါ်မှာဆိုလို့ရှိရင်လည်းကျေးဒီပါတယ်နဲ့ဟိုမျက်နှာချက်တွေပါတယ်စီမံပြီးတော့မြတ်စွာဘုရားကိုအဲ့ဒီမြို့တော်ခမ်းမကိုပြင်အရှင်အာနန္ဒာကိုတော်မြတ်ကလည်းပဲခွန်းနာကလို့ပိဋိတ်ရုပ်ပြီးတော့ပြန်လာတော့ယောဂဝိညာဉ်တွေပျောက်ကင်းတဲ့လူတွေနဲ့အတူတကွရောက်လာပြီးတော့မြတ်စွာဘုရားကိုရှိခုတ်ဥချမြတ်စွာဘုရားကိုချမ်းရံပြီးတော့ယဟန်သံဃာတော်တွေသတင်းသုံးကြတယ်လိမ့်စွေမင်းတွေသတင်းသုံးကြတယ်အဲ့ဒီအစီအဝေးမှာတဲ့နော်မြတ်စွာဘုရားကရတနာတုတ်ကိုဟောကြားပါတယ်တဲ့ဘာကိုဟောကြားတာရေတော့ရတနာတုတ်ကိုဟောကြားတာဒါဖြင့်ဦးဇင်းတို့တရားမှများပိယကြီးစတဲ့တုတ်ထဲလည်းမှာမှာလည်းပါပြီးတော့နေတဲ့ယရဏတုတ်အဲဒီယရဏတုတ်ရဲ့အနှစ်ချုပ်အတိဘယ်ကဘာလဲဆိုတာဒါသိဖို့လိုအပ်တယ်ပေါ့နော်အဲယရဏတုတ်မှာဘာရင်းများစွာဘုရားဟောကြားထားတော့ဆိုလို့ရှိရင်အချင်းချုပ်အဖြစ်ပြောမယ်ဆိုလို့ရှိရင်လောကမှာအမြတ်ဆုံးယရဏဖြစ်တဲ့ဖရာယရဏတရားယရဏသံဃာယရဏပေါ့နော်လောကမှာရွှေငွေကြောက်တာဥစ္စာပရမညာဘာညာယရနာတွေမရှိဘူးလားရှိတယ်အဲ့ဒီယရနာတွေတဲ့တာလွန်တဲ့ဖရာယရနာတရားယရနာသံဃာယရနာအဲ့ဒီယရနာ၃ပါးရဲ့ဂုံကျေးဇူးတွေကိုဟောထားတယ်အဲ့ယရနာ၃ပါးရဲ့ဂုံကျေးဇူးတွေကိုဟောပြီးတော့ဟောဒီတစ္ဆာစကားမှန်ပါတယ်ဟောဒီတစ္ဆာစကားကြောင့်တတဝါတွေချမ်းသာကြပါစေဆိုပြီးတော့တစ္ဆာဆိုတာနော်ဒါကြောင့်မဟုတ်စင်းတို့တက္ကရာမများယရဏတုတ်ကဂုံတော်ရဲ့သစ္စာစကားရဲ့အန္တရာယ်ကိုကာကွယ်တဲ့သုံးနော်ရံကိန်စိဝိတ္တဣဒဝါဟုတံဝါဟောဒီလူပြီမှာပဲဖြစ်ဖြစ်ငကားပြီကလုံးပြီမှာပဲဖြစ်ဖြစ်တက္ကေတုဝါယရတနံပဏိတံနတ်ပြီပြမပြီမှာပဲဖြစ်ဖြစ်အလွန်တရာမုံမြတ်တဲ့ယရဏာတွေရှိကြပါတယ်နာနောသမဟထိတထာဂတိနာအဲ့ဒီယရဏာတွေအဲ့ဒီယရဏာတွေဟာဆိုလို့ရှိရင်ဖရာယရဏာနဲ့လုံးဝမတူနိုင်ပါဘူးတဲ့ဖရာယရဏာကိုမမိနိုင်ပါဘူးနော်ဣဒံမိဗုဒ္ဓေရတနံပဏိတံဒါဆိုလို့ရှိရင်လည်းမြတ်စွာဘုရားနဲ့ဆက်ဆက်ပြီးတော့အလွန်တရာမြတ်တဲ့ယရဏာဖြစ်ပါတယ်ဣတိနာသစ္စေနာသူ့တို့ရောဒီသစ္စာစကားကြောင့်တတ္တဝါတွေချမ်းသာကြပါစေဆိုပြီးတော့
ရတနာ၃ပါးရဲ့ဂုံတော်ဒီကိုထုတ်ပေါ်ပြီးတော့သစ္စာဆိုတဲ့သုံးအဲ့ဒါရတနာသုံးအနစ်ချုပ်ပဲနော်အဲ့တော့မြတ်စွာဘုရားကအဲ့ဒီရတနာသုံးကိုဟောကြားဝေဒာလီမီကလည်းပဲသာသနာကခုမှရောက်တာဆိုတော့ရတနာသုံးပါးအကြောင်းဘုရားအကြောင်းတရားအကြောင်းတန်ခါအကြောင်းပေါ့နော်အဲ့ဒါကိုသိအောင်ဟောပြတာလည်းပါပါပေါ့နော်အဲ့ဒီယရနာတုတ်အဆုံးမှာတဲ့တတ္တဝါပေါင်း 8,400 အကျွတ်တရားရကြတယ်မြတ်စွာဘုရားကနောက်နေ့တရားပွဲကြတော့လည်းပဲဟောဒီယရနာတုတ်ပဲထပ်ပြီးတော့ဟောတယ်နောက်နေ့ကြတော့လည်းပဲဟောဒီယရနာတုတ်ကိုပဲထပ်ပြီးတော့ဟောတယ်စုစုပေါင်း9ရက်လုံးလုံးဟောကြတာဘယ်နှစ်ရက်လုံးလုံးနဲ့တော့9ရက်လုံးလုံးဟောကြတာအဲ့ဒီလိုနဲ့ယခွန်နာကမူလယီမှန်ချက်အတိုင်းဩဘေးရန်အန္တရာယ်တွေကလည်းပဲငြိမ်းပျောက်ပြီးတော့သွားပြီနော်တတ္တဝါတွေကလည်းပဲ 8,400 အကျွတ်တရားရပြီးတော့သွားပြီထောမရဘာလည်းပဲမြတ်စွာဘုရားဟောလိုက်တဲ့ယရဏတုဟာဆိုလို့ရှိရင်လည်းပဲအဲ့ဒီရဲ့အာနာရဝါဆိုလို့ရှိရင်စัจ java လာကတိတသိမ့်ကြီးပြန့်နှံ့ပြီးတော့ဤသွားပြီအဲ့တော့မြတ်စွာဘုရားကဝေတာလီပြီကလိမ့်ဆွေမင်းတွေကိုပန်ကြားတယ်နော်ရှားစကြူပြပြန်တော့မယ်ပေါ့ဘာလို့လို့ဆိုရင်ဝါဆူကာနီးရလေနီးနေပြီနော်အဲ့တော့ဝေသာလီပြရလိမ့်ဆိုရင်မင်းတွေကလည်းပဲတရားဓမ္မများစဉ်းစားတာကြည်တော့ငကုန်းကဘေးကြီးတွေနဲ့ကြုံတွေ့ပြီးတော့နေရတာခုမြတ်စွာဘုရားရဲ့တရားဓမ္မကြောင့်မြတ်စွာဘုရားရဲ့ပြည်တရားကြောင့်ဘေးကြီးတွေငြိမ့်ပြီးတော့သွားပြီးတော့အလွန်တရားဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့နော်ပူဇော်သက်္ကာရတွေအကြီးအကျယ်ပြုပြီးတော့တဲ့နော်မြတ်စွာဘုရားကိုကင်းကာမြစ်ကိုလိုက်ပြီးတော့ပို့ကြတယ်တဲ့ဒီနေ့တယူဇနာနှုတ်နဲ့3ရက်ကြွားတယ်ဘယ်နည်းရကြွားရတော့3ရက်ကြွားရနော်အဲ့တော့ဝေသာလီပြည်ကလိမ့်ဆွေမင်းတွေကလည်းပဲမြတ်စွာဘုရားကိုအကြီးကျယ်ပူဇော်တက်ကာရရေလို့ပြီးတော့ပို့ကြဟိုတဖက်ကမှာရှိပြီးတော့နေတယ်ဗိမ့်ပြီးတာရာမင်းကြီးကလည်းပဲမြတ်စွာဘုရားကြွပြီးတော့လာပြီဆိုပြီးတော့ဒီလိုကြားတော့လိမ့်စဝီမင်းနေလို့တဲ့ပူဇော်တက်္ကာရတဲ့သူကလည်းပဲတဆတဲ့ပေါ့နော်ပူဇော်တက်္ကာရတွေပြင်ဆင်ပြီးတော့မြတ်စွာဘုရားကိုကြိုဖို့ဆိုပြီးတော့စီမံထားလေးစွေမင်းကြီးကမြတ်စွာဘုရားအတွက်ဖြီးတော်လီလက်ယဟန်တန်ဃာတော်အတွက်ဆိုလို့ချင်းတပါးတပါးမှာဆိုလို့ချင်းထီးပြူဘယ်နှစ်လက်စီလဲတော့နှစ်လက်စီနှစ်လက်စီနဲ့ဒီလိုဆောင်းမို့ပြီးတော့လိုက်ပြီးတော့ပို့ကြဗိမိတာရမင်းကြီးကဟာလေးစွေတွေဆိုတာကနရာစာငါလူတကူအာနာပါဝါကြီးမားတဲ့ပုံပေါ်ဒီမှာမဟုတ်တာသူတို့လည်းငါตายရမယ်ဆိုပြီးတော့မြတ်စွာဘုရားအတွက်ဖြီးတော်ရှစ်လက်ပို့နောက်ကယဟန်တော်တွေအတွက်ဆိုလို့ချင်းတီးပြူလေးလက်စီလေးလက်စီနဲ့စီမံပြီးတော့နေကြဒီဘက်ကန်းကလည်းလေဥစွေမင်းတွေကပူဇော်တက်္ကာရတွေအပြည့်အဝနဲ့နော်ကြီးကြီးကျယ်ကျယ်ခန်းခန်းနာနာဟိုဘက်ကလည်းပဲဗိမိတာရမင်းကြီးကလည်းပဲအကြီးကျယ်ပြင်းစင်းပြီးတော့နေတော့ကင်းကာမြစ်မှာဖြတ်ကူးတော့မယ်ဆိုတော့ကင်းကာမြစ်ထက်မှာရှိပြီးတော့နေတဲ့နဂါးတွေကလည်းပဲဟိုဘက်ကန်းကဘီရင်တွေကလည်းပဲအကြီးကျယ်ပူဇော်ကြတယ်ဒီဘက်ကန်းကဘီရင်တွေကလည်းပဲအကြီးကျယ်ပူဇော်ကြတယ်တို့ကတော့ဘာလို့မပူဇော်ပဲနဲ့ရှိရမှာတော့တို့လည်းပဲပူဇော်မယ်ဆိုပြီးတော့နဂါးတွေကအဲ့ဒီမှာရွှေလေးတွေငွေလေးတွေပရမညာလေးတွေထန်စင်းအဲ့ဒီပုံမှာဆိုလို့ရှိရင်ရွှေပလင်းတွေငွေပလင်းတွေပရမညာပလင်းတွေတင်းပြီးတော့မှနော်စောင့်ပြီးတော့နေကြอ๋อกิ้งกามีจี้ตะคู่ลงแล้วเว้ยตรุ่ยเยอนุวรเนี่ยเตะจาบ้านนี่เนี่ยปี้ปิ๊ดนี่อ๋อผ่านซิ้นญาเด้เออนกาฤาก็นี่ปิ๊ดดิโลปูโซตักการะลงแล้วสระกะจรฮะกลูนี่ก็แล้วเว้ยโตแล้วเว้ยบาเนี่ยมาร้องสุบิ๊ดเนาะไอ้มาสรุ่ยยุคกโซนัตติก็แล้วเว้ยโตแล้วเว้ยปูโซจามั้ยအဒီပဲအဲ့နောက်ကြတဲ့ကဲတော့တစင်းတက်ပြီးတော့ကောင်းကင်ဘုံမှာနေကြတဲ့နတ်တွေပြန်မာတွေကလည်းပဲတို့လည်းပဲပူဇော်ကြမယ်တို့လည်းပဲပူဇော်ကြမယ်ဆိုပြီးတော့ပူဇော်တက်္ကာရတွေအတီးတီးလုပ်ပြီးတော့ပူဇော်ကြတာအဲ့တော့ကဒကာရမများအနိဋ္ဌာအဖြစ်ကြည့်ရမယ်ဆိုရင်အောက်မှာနဂါးပြီနော်အဲပူဇော်တက်္ကာရတွေစီမံပြီးတော့မြတ်စွာဘုရားကိုပူဇော်ကြတာအာလူပီကလည်းပဲပူဇော်ပြီးတော့နေကြတယ်အဲခုနကနတ်တွေပြန်မာတွေကလည်းပူဇော်ပြီးတော့နေကြတယ်ဆိုတော့ဟောဒီကဘာမြည်ပြီးအပြည့်လုံးကဥစဉ်တို့တက္ကရမများမြတ်စွာဘုရားအတွက်ပူဇော်တက္ကရာနေနဲ့ပူဇော်ပြီးတော့နေကြတာတဲ့နော်
ที่อยู่ในที่อยู่ในเนี่ยเปลี่ยนเส้นพี่รอเนี่ยจ้าได้อลันนี่อลันนี่ตะโกนนี่ตะโกนนี่ไก่พี่รอเนี่ยจ้าได้ปังกงนี่ดิปังกงนี่ดิไก่พี่รอปูโซจ้าเอ้อเหรอเมียสวาพะยาทะคินโกรอเมียกะดีเบกะเลิศสวยมีนี่ปูโซนี่ดาโยโหเบกะเบิ่มมิตาราเมญีปูโซตักการานี่ลุบพี่รอปูโซนี่ดาโยปิระไคโรนักการานี่ปูโซพี่รอนี่ดาโย ยกคนนั้นนัดดิเปลี่ยนมาดิปูโซပြီးတော့နေတာရောအဲ့ဒါဒီကိုကြည့်ပြီးတော့နော်စေရနာတရားတရားတို့ဘွားတဲ့တို့ဘွားပါစေဆိုပြီးတော့နေမိတဖျားရှင်နေဖန်ဆင်းပေးတယ်ရှုပ်ွားလေးပေါ့နော်အဲ့တော့ယခုနာကနတ်တွေနတ်တွေနဂါးတွေနဂါးတွေဂလုံးနေဂလုံးနေသူတို့ပြင်ဆင်ပြီးတော့နေတဲ့နေရာမှာဆိုလို့ရှိရင်မြတ်စွာဘုရားနဲ့တကွာရဟန်းတော်အပန်း၅၀၀၊၅၀၀ချမ်းရမ်းချမ်းရမ်းပြီးတော့တရင်သုံးပြီးတော့နေတယ
ော့နေတယ်မြတ်စွာဘုရားအစစ်ကတော့ခေါနာကနဂါးတွေပင့်နေနော်ရှရဏလေးပေါ်မှာတက်ပြီးတော့တရင်သုံးတယ်တဲ့ယဟန်နေကလည်းပဲအတိယတိနော်မိမိတို့ဆိုင်ရာဆိုင်ရာလေးပေါ်မှာတက်ပြီးတော့တရင်သုံးကြတယ်အဲ့တော့အနေသားအပြင်ပြောမယ်ဆိုလို့ညာဒကာရမများစัจ java လာကြီးတစ်ခုလုံးကအကုန်လုံးမြတ်စွာဘုရားကြီးကိုဥတီပြီးတော့ပူဇော်ပြီးတော့နေကြအဲ့တော့ဘယ်ကြည့်လိုက်ကြည့်လိုက်မယ်ဆိုလို့ရှိရင်လည်းမြတ်စွာဘုရားနဲ့တကွာတန်ဃာတော်ကြီးခြံခြံခြံရပြီးတော့နေတဲ့နေမိတာဘုရားတွေကလည်းအများကြီးဆိုတော့အလွန်တရာကြီးကျယ်ခမ်းလာတဲ့ပွဲသဘင်ကြီးဖြစ်ပြီးတော့နေတယ်တဲ့စัจ java လာကြီးတစ်ခုလုံးမြတ်စွာဘုရားရဲ့လက်ထက်တုန်းကအဲ့ဒီလိုကြီးကျယ်တဲ့ပွဲသဘင်၃ချိန်ပဲဖြစ်ခဲ့ပူပါတယ်ဘယ်နှချိန်ရတော့၃ချိန်တစ်ချိန်ကတော့ဒိဋ္ဌိတွေကိုနှိမ်နှင်းဖို့ဆိုပြီးတော့တကူပြာတိဟာပြတဲ့အချိန်တုန်းကအလွန်တရာကြီးကျယ်တဲ့ပွဲသဘင်ကြီးဖြစ်ခဲ့ဘူးနောက်တစ်ချိန်ကတော့တာဝရိနာနဲ့ပြည့်တက်ပြီးတော့မြတ်စွာဘုရားဘိဓမ္မာတရားဟောတယ်အဲ့ဒီကဆင်းပြီးတော့လာတဲ့အခါမှာလည်းပဲအလွန်တရာကြီးကျယ်တဲ့ပွဲသဘင်ကြီးဖြစ်ခဲ့ဘူးနောက်တစ်ချိန်ကတော့ယခုဂင်္ဂာမြစ်ကိုဆင်းတဲ့ပွဲသဘင်နဲ့စုစုပေါင်းကြီးကျယ်တဲ့ပွဲသဘင်ကြီးဘယ်နှချိန်နဲ့တော့၃ချိန်ပဲဖြစ်ခဲ့ဘူးလားနော်အဲ့ဒီလိုပုံစံမျိုးနဲ့တရားဓမ္မများမြတ်စွာဘုရားကနဂါးတွေရဲ့လေးပေါ်မှာတက်ပြီးတော့ကြွားနဂါးတွေကလည်းပဲမြတ်စွာဘုရားနဲ့တကွာတန်ဃာတော်ရှင်မြတ်တွေကိုနဂါးတီမှာပင့်ခေါ်ပြီးတော့တညာလုံတရားဓမ္မတွေနာကြားကြတယ်နော်နဂါးတွေဆိုတော့မြတ်စွာဘုရားရဲ့တရားဓမ္မနာကြားတယ်ဆိုတော့သူတို့တရားသူတရားမြတ်တော်ရမှာတော့မဟုတ်ဘူးပေါ့နော်ဘာဘူးလို့တော့ဆိုတော့ရှင်သူတို့ပဋိသင်္ဍေကိုကအာဟိပဋိသင်္ဍေဖြစ်နေတာဟုတ်လားသို့တော်လည်းပဲဘဝတန်တရားမှာအကျွတ်တရားရခြင်းရဲ့အားကောင်းတဲ့အကြောင်းတွေတော့ဖြစ်မှာပေါ့နော်အဲ့မှာမနဲ့မိုးလင်းတာတဲ့တပြိုင်တည်းနဂါးတွေကမြတ်စွာဘုရားနဲ့တကွာတန်ဃာတော်ရှင်သူမြတ်တွေကိုနာဩဇာတွေပါတာရင်းနဲ့ဆုံးနေပါလေစက္ကပ်ပြီးတော့လူပြီကိုပြန်ပြီးတော့ပို့ပြီးတော့ပေးတယ်အဲ့ဒါနဲ့ဗိမိတာရမင်းကြီးကလည်းပဲလိမ့်ဆူဤမင်းနေလှုပ်ထားတဲ့ပူဇော်သက်္ကာရတဲ့နှစ်ဆတဲ့လို့ပြီးတော့ရှားစကြိုပြီကိုပြန်ပြီးတော့ပင့်တယ်တဲ့ငားရဲ့ခရီးနဲ့ပြန်ပြီးတော့ပင့်တာနော်အဲ့ဒါနဲ့ဦးသိန်းတို့တက္ကာရမများမြတ်စွာဘုရားရာဇကြိုပြီးပြန်ပြီးတော့ရောက်သွားပြီဆိုကြပါစို့။ရောက်သွားတော့နောက်နေ့ကျတော့ယဟန်တော်တွေကတရားပွဲမှာမြတ်စွာဘုရားကြွပြီးတော့မလာခင်သူတို့စကားပြောကြတာ။အဟောဗုဒ္ဓနာမဟာနုပါဝောမြတ်စွာဘုရားအလွန်တရာတကူကြီးတာပဲ။အဟောတတ္တရီဒေဝမနုတာနံပတာတော။မြတ်စွာဘုရားအပေါ်မှာနတ်တွေပြန်မာတွေလူတွေကနေပြီးတော့ကြီးညိုတာလည်းပဲအလွန်တရာအံ့ဩစရာကောင်းတာပဲကင်းကမီရေဟိုဘက်မာရောဒီဘက်မာရောနော်တွားလီရမှာဆိုရင်ပန်းနေခင်းထားလိုက်တာပစစ်တူမြုံမတက်ကင်းကမီလည်းမာဆိုလို့ရှိရင်လည်းပဲနဂါးရဲ့အာနုဘောကြောင့်မြည်ပြင်းကြီးမြည်ပြင်းကြီးတစ်ခုလုံးဟာဆိုလို့ရှိရင်အစင်း၅မျိုးရှိတဲ့ကြာပန်းနေနဲ့လွှမ်းဖုံးပြီးတော့နေတယ်နော်
နတ်တေပြန်မာတွေကလည်းပဲထီတွေနဲ့ပူဇော်ကြတဲ့အလန်တွေနဲ့ပူဇော်ကြတဲ့တခုံးတွေနဲ့ပူဇော်ကြတယ်နတ်တေပြန်မာတွေမြတ်စွာဘုရားအပေါ်မှာကြီးညိုမှုကတော့အလွန်တရာအံ့ဩစရာကောင်းလိုက်တာဆိုပြီးတော့ဒီသွားခဲ့တဲ့အတွေ့အကြုံကိုအခြေခံပြီးတော့စကားပြောနေကြညတ်စွာဘုရားကြွလာတယ်ဘာစကားတွေပြောပြီးတော့နေကြတာလဲဒီလိုဒီလိုပြောပြီးတော့နေပါတယ်ဖရာဆိုတော့ညတ်စွာဘုရားကမင်ကြတယ် ညာစွာဘုရားမင်ကြတဲ့သကလုံးလေးကအဟောစရာကောင်းတယ်မှတ်သားစရာလည်းကောင်းနော်နာပိကဝေအေတပူဇောတက္ကာရောပူဇာတက္ကာရောမရှင်ဗုဒ္ဓ ानु ဘာဝေနနိဗ္ဗတောယဟန်တို့ယခုကြုံတွေ့ခဲ့ရတဲ့ပူဇောတက္ကာရတွေဟာတဲ့ငါဘုရားရဲ့အာနုဘောကြောင့်ဖြစ်လာတာမဟုတ်ဘူးတဲ့နော်ဦးဇင်းတို့တတွေကတော့ဘုရားတကူကြောင့်ဖြစ်လာတယ်ဆိုပြီးတော့ထင်နေတာနော် ညာစွာဘုရားကပြောပြောတော့ဒီယခုကုသိုလ်သက်္ကာရတွေကငါဘုရားရဲ့တကူအာနုဘောကြောင့်ဖြစ်ပေါ်လာတာမဟုတ်ဘူးနာနာကတေဝပြမ္မာနုဘာဝေနာနဂါးတွေပြမ္မာတွေနတ်တွေအာနုဘောကြောင့်လည်းဖြစ်ပေါ်လာတာမဟုတ်ဘူးတဲ့အတိတေပနအပ္ပမတ္တကပရိစ္ဆာကနုဘာဝဝေနာနိဗ္ဗတောအတိတ်ဘဝတို့ကတဲ့ငါဘုရားလုပ်ခဲ့တဲ့မပြောပါလောက်တဲ့ကုသိုလ်ကံလေးကြောင့်ဖြစ်ပေါ်လာတာ ဒီလိုမိန့်ကြအဲ့လိုမိန့်ကြတော့ယဟန်တော်တွေကမြတ်စွာဘုရားကိုလျှောက်ထားတယ်မြတ်စွာဘုရားအဲ့ဒီအကြောင်းအရာမြတ်စွာဘုရားပဲသိပြီးတော့နေပါတယ်တပည့်တော်တို့ကိုမိန့်ကြတော်မူပါဘုရားဆိုပြီးတော့ဒီလိုလျှောက်ထားတော့မြတ်စွာဘုရားကအတိတ်ဝတ္ထုကိုပြန်ပြီးတော့မိန့်ကြတယ်အတိတ်ကာလတုန်းကတဲ့တက္ကတုပြီမှာသင်္ခါလို့ခေါ်တဲ့ပုံနာကြီးရှိခဲ့ဘူးတယ် ပုံနာကြီးရဲ့နာမည်ကဘုရားတော်အဲ့ဒီပုံနာကြီးမှာဆိုလို့ရှိရင်သားတယောက်ရှိတယ်သူ့ရဲ့သားရဲ့နာမည်ကသူတီမာပြောကြည့်ပါဦးဘုရားတော်အေးအဲ့ဒီသူတီမာအရွယ်ကလည်းပဲအရွယ်ကောင်16နှစ်ညာကလည်းညာကောင်ယုတ်ကြီးကလည်းချောချုံမုံမုံလှလှပါပါနော်အဲ့ဒီသူတီမာလို့ခေါ်တဲ့သားကသူ့ဖခင်ဖြစ်နေတယ် တင်ခပုံနာကြီးခံမှာပန်ကြားရာဇေကျူပြီအဲဘာရာဏတိပြီကိုသွားပြီးတော့ဗေဒင်မန္တန်နေတင်ကြားလိုပါတယ်ဘယ်သွားတင်ပါတယ်တော့ဘာရာဏတိပြီသွားတင်ပါပုံမှန်ဆိုလို့ရှင်တော်ဦးဇင်းတို့တက္ကရမမြတ်ဇတ်တော်တွေတည်းမှာဘာရာဏတိကနေပြီးတော့တက္ကသူသွားပြီးတော့ပညာသင်ကြားတဲ့ထုံးစံယခုတော့ ဘာတော့တက်ကတူပြရနေပြီတော့ဘာရာနဲ့တီသွားပြီးတော့တင်ပါနော်ဒါနဲ့ဖခင်ပုံနာကြီးဟာသာဒါဆိုလို့ရှိရင်ဘာရာနဲ့တီပြီးမှာဘယ်လမ်းမှာဘယ်နေရာမှာငှရဲ့မိတ်ဆွေဖြစ်တဲ့ဆရာကြီးရှိတယ်သူ့စီသွားပြီးတော့တင်းဆိုပြီးတော့နော်ရိတ်ခါတော့ဘာလို့ပေးပြီးတော့လွတ်လိုက်အဲ့ဒီမှာဦးဇင်းတို့ဒကာမမများသူ့တီမကလည်းပဲသွားရ ဟိုရောက်တော့ဆရာကြီးကိုတွေ့တယ်အကျိုးအကြောင်းပြောတယ်ဖခင်ကလွတ်လိုက်တယ်ဆိုတဲ့အကြောင်းပြောတော့တက္ကသိုလ်ဆရာကြီးကလည်းဒိတာပါမောက္ခဆရာကြီးကလည်းပဲဟောငါတငယ်ချင်းရဲ့သားပဲဟဲ့ဆိုပြီးတော့နော်လက်ခံပြီးတော့အပန်းပြေတဲ့အခါမှာနေကောင်းရဲ့သားယူပြီးတော့ပေဒီမန္တန်ကိုတင်ပေးတယ်ညံကညံကောင်းဆိုတော့စာတင်တဲ့အခါကျတော့လောဘကြီးတယ်များများလည်းပဲတင်ယူတယ် မြန်မြန်လည်းပဲတင်ယူတယ်။တင်ပြီးသမျှကလည်းမမေ့ဘူး။ချင်းစေးစီတင်ကြီးရွှေခွက်တဲ့ထဲ့တယ်လို့ပျောက်ပြက်တယ်လို့မရှိဘူး။အဲဒီလိုပုံစံမျိုးနဲ့တင်လိုက်တော့မကြခင်မှာပဲဆရာကြီးတက်တဲ့ဗေဒီနဲ့အကုန်လုံးသူ့တင်ပြီးသားဖြစ်သွား။ညံကလည်းညံကောင်းကောင်းနော်။အဲ့ဒါနဲ့သူ့တီမကဒီဗေဒီကိုပြန်ပြီးတော့ရုပ်အန္တရာယ်စေကြည့်လိုက်တော့နော်။ ဒီပြည်နေနဲ့ပတ်သက်ပြီးတော့အစရဲ့အလယ်ရဲ့ပဲကောင်းကောင်းတည်တယ်ဘယ်တော့အဆုံးပဲဆိုတာသူမသိနိုင်ဘူးနော်မသိနိုင်တော့သူကစဉ်းစားတယ်စဉ်းစားပြီးတော့ဆရာကြီးကိုပြောတယ်ဆရာကြီးဟောဒီပြည်နေမန္တန်ကြီးကိုကြည့်လိုက်တော့အစရဲ့အလယ်ပဲအပြည့်ပဲထင်ရှားတယ်အဆုံးကမထင်ရှားဘူးအဲ့လိုပြောတော့ဆရာကြီးကလည်းပဲအေးကွာတယ်ငါလည်းပဲမထင်ရှားဘူးတဲ့နော်ငါလည်းပဲမသိဘူးတဲ့ဒါဖြင့်ဘုသ
စ်စေကဗုဒ္ဓတွေရှိတယ်သူတို့တော့သိနိုင်ပါလိမ့်မယ်ဆိုတော့အဲ့ဒါနဲ့အဲ့ဒီသူတိမလို့ခေါ်တဲ့လူလင်က
တပညာနဲ့ပတ်သက်ပြီးလာမှဆိုလို့ရှိရင်လည်းလောဘလည်းပဲကြီးတယ်လူချင်းတဲ့ပုဂ္ဂိုလ်လည်းပဲဖြစ်ပြီးတော့နေတော့အဲ့ဒီပစ္စေကဘုရားအရှင်သူမြတ်တွေစီသွားပြီးတော့အရှင်ဘုရားတို့အရှင်ဘုရားတို့ကဟောဒီဗေဒီနီမန္တန်နေနဲ့ပတ်သက်ပြီးတော့အဆုံးကိုသိပါသလားဟောမေသိပါတယ်ဒါဆိုလို့ရှိရင်တပည့်တော်ကိုပြော့ပြပါဗျာတို့လူချင်းအမဝတ်တဲ့ပုဂ္ဂိုလ်မျိုးဆိုရင်မပြောပြနိုင်ဘူးတဲ့တကယ်လို့မင်းအဆုံးကိုသိကျင်တယ်ဆိုလို့ရင်ဒုလို့ဆိုပြီးတော့ဒီလိုမိန်ကြားမိန်ကြားတော့ပညာကိုသိပြီးတော့လိုလားပြီးတော့နေတော့ဘာလို့ရလို့ရဆိုတဲ့ပုံစံမျိုးနဲ့အဲ့မှာသူတိမလူလင်ကတဲ့နော်သင်ငန်းဝတ်လိုက်တယ်ပေါ့နော်ပိစိကဘုရားရှင်သူမြတ်တွေကသူ့ကိုရှေ့ဥစွာဘာတွေသင်ကြားပေးတော့ဆိုလို့ရှင်ယဟန်ဘုရားမှာကျင့်ရမယ့်ကျင့်ဝတ်တွေကိုသင်ကြားပေးတယ်ဒီလိုဝရတယ်ဒီလိုနေရတယ်ဒီလိုထိုင်ရတယ်ဒီလိုစားရတယ်တောက်ရတယ်အဲလိုအာဘိဓမ္မာစာရိကကျင့်ဝတ်တွေကိုသင်ပေးတယ်သင်ပေးတော့ပင်ကိုယ်ကလည်းပဲပါရမီပြည့်ပြီးသားပုဂ္ဂိုလ်ဖြစ်နေတော့အဲ့ဒီအနေထားမှာသူပိစေကဘုရားဖြစ်သွားတယ်နော်ပိစေကဘောဓိဉာဏ်ကိုထုတ်ထွင်းသိပြီးတော့ပိစေကဘုရားဖြစ်သွားတယ်ပိစေကဗုဒ္ဓဆိုတာတရားဓမ္မများအ ਨੇ ဆုံးနှစ်သိန်းချင်းနဲ့ကဘာတသိန်းပါရမီဖြစ်ရတယ်နော်ပင်ကိုပါရမီကလည်းရှိပြီးတော့နေတော့ပိစေကဗုဒ္ဓဖြစ်သွားဘာသာနဲ့ဒီမြို့မှာအလွတ်တရားဘုံတကူအနုဘောကြီးတာအလွတ်တရားနာမည်ကြီးတယ်ကောင်းငင်ပြင်ပေါ်ကလဝုံလိုပဲသူ့ကိုကိုးကွယ်ကြတဲ့စီကတ်ကြတဲ့ပုဂ္ဂိုလ်အလွတ်တရားများတယ်လက်သက်ပကအထွတ်ထိပ်ရောက်သောတော်လည်းပဲဦးဇင်းတို့တက္ကရာမများသူတိမပိစေကဗုဒ္ဓအတိတ်ဘဝတော်ငါတဲ့အတ္တတူချင်းကိုဖြစ်စေနိုင်တဲ့မကောင်းမှုကံတွေကိုစီးပူခဲ့တော်တဲ့ပိစေကဗုဒ္ဓဘဝနဲ့ကြာကြာတည်မတုံးလိုက်ရဘူးပရိနိဗ္ဗာန်ဆံသွားတယ်နော်မကောင်းမှုအကုသိုလ်ကံဆိုတာကပိစေကဗုဒ္ဓတွေလည်းပဲမျက်နှာလိုက်လားမလိုက်ဘူးနော်ပရိနိဗ္ဗာန်ဆံသွားသူတင်မပိစေကဗုဒ္ဓပရိနိဗ္ဗာန်ဆံသွားတော့ဒီပင်ပိစေကဗုဒ္ဓရေရောဘာရဏတိမြို့သူမြို့သားရေရောနော်အန္တိမသာဗနာတာတုကိလနာဘွဲကြီးကျင်းပါပြီးတော့သူ့ရဲ့ဓာတ်တော်တွေကိုစုယုံပြီးတော့စေရီတဲထားတယ်တဲ့လမ်းလေးဆုံးပါနော်အဲ့တော့ဦးဇင်းတို့တက္ကရာမများဟိုးတက္ကသိုလ်ဒီမှာကြံခဲ့တဲ့သင်္ခါလို့ခေါ်ရတဲ့ဖခင်ပုံနာကြီးရငါသာသူဒီမှာအိမ်ကနေထွက်ခွာပြီးတော့သွားတာကြာလည်လာပြီဘာသတင်းပလင်မှလည်းပဲမကြားရဘူးနော်ငါသားရဲ့အချိန်ကြီးဘယ်လိုများရှိပြီးတော့နေမလဲမသိဘူးဆိုပြီးတော့သားကိုလိုက်ပြီးတော့ရှာတာပေါ့အချိန်ကြီးဘယ်လိုများရှိသလဲဆိုပြီးတော့ရှာတာလိုက်ပြီးတော့လာတယ်ဘာနာနဲ့တီးတီးရောက်ပါရမတိပြောင်းတော့လူစုလူယုံကိုသွားပြီးတော့တွေ့တယ်။အေးဒီလောက်များတဲ့လူတွေထဲမှာဆိုလို့ရှိရင်ငါသားသူဒီမှာအကြောင်းသိတဲ့ပုံကိုတစုံတယောက်တော့ရှိမှာပဲငါသွားပြီးတော့မေးမှာပဲဆိုပြီးတော့နော်မေးတယ်အမောင်တို့အမောင်တို့တဲ့သူဒီမှာလို့ခေါ်ရတဲ့လူလင်တယောက်ဟောဒီပါရမတိပြည်ကိုလာတယ်သိများသိကြပါရဲ့လားဟာပုံနာကြီးပဲမသိပဲနဲ့ရှိမလဲတဲ့အဲ့ဒီသူဒီမှာအလွန်များညံကောင်းဟိုပုံနာကြီးတယောက်စီမှာတိတာပါမောက္ခဆရာကြီးတယောက်စီမှာဗေဒီပညာတွေသင်ကြအဲ့ဒီကနေပြီးတော့နောက်ပိုင်းပိစေကဘုရားရှင်သူမြတ်တွေစီမှာသင်ငန်းဖို့ပိစေကဘုရားဖြည့်ပြီးတော့ပရိနိဗ္ဗာန်ဆံသွားတယ်တဲ့ဒင်းမာစီရီတည်ထားတယ်ဆိုပြီးတော့စီရီကိုညွန်ပြကြတယ်အဲ့တော့ဦးဇင်းတို့တက္ကရာမများဒီနေရာမှာသင်္ခပုံနာကြီးရဲ့နေရာကနေဝင်ပြီးတော့ခံစားပြီးတော့ကြည့်ပေါ့နော်ကိုသားပညာသင်ကြားမယ်ဆိုပြီးတော့အိမ်ကနေထွက်ပြီးတော့သွားတာနော်အိမ်ပြန်မလာနိုင်လို့ဆိုပြီးတော့လိုက်ပြီးတော့ရှာတယ်ပိစေကဗုဒ္ဓဖြစ်ပြီးတော့သွားရကနေပြိဋ္ဌိဗံဆံသွားပြီးမြင်တော့မမြင်လိုက်ရဘူးဆိုဘလို့ခံစားရမလဲစဉ်းစားကြည့်ပေါ့နော်အဲ့ဒီမှာလည်းပဲသင်္ခါပုဏ္ဏကြီးကလည်းအလွတ်တရားပူဆွေးပြီးတော့မြေကြီးပုတ်ပုတ်ပြီးတော့ငိုတယ်ငါငိုနေလို့တော့မဖြစ်တော့ဘူးဆိုပြီးတော့အဲ့ဒီမှာသင်္ခါပုဏ္ဏကြီးကသာသူဒီမှာပိစေကဗုဒ္ဓရဲ့ဇီးဒီယင်မြင်ကိုသွားပြီးတော့ပေါက်ပြီးတော့နေတဲ့မြက်ပင်လေးတွေကိုနှုတ်တယ်တဲ့တန်ရှင်းရဲ့လို့နော်သူ့ရဲ့အပေါ်ယုံပစိုးနဲ့မ
Mie sei ka ni twa pi lo te di ba ri ko chung pi lo se di yin mye ma che phya. Si ka ya ka ni pi lo si ne phya. Khona ka te di ba ri ko tei twa ong si phya ne. Pong na myu su da ka da ka ra ma mya twa li ya ya si ka ya ka pa tat de no. Ero ai si ka ya ne si lo ba lo phya. Now, by Jero, Shakaras and Toban Tongman, he go like who we don't have to my busy Kabuda, a city go poosore. Now, by Jero, Tuma, Babi, or Lade, a boy, you, a lando, we don't know. To Dolly and Sibu, Songos of your Yubi or Lade, Tigo, Leve, City, Tama, Tin Hagare, not Tin Abo, Hala. เออตู้เย็นลงส่งเสร็จดิอุเซนโนตะกามาเมียเปลี่ยนพี่รอจีซีรีเยมินโกเมียนหนုပ်ติเมียนหนုပ်พี่ได้ครั้งเยรออปอยงเนี่ยมีสิกกันนี่พี่รอเต้ฤกูอยู่พี่รอออซีรีเยมินมาเต้ฤบาฤเจ็บผ่านอปอก็นี่พี่รอมีเต้อองซุพี่รอชีเนี่ยบาเนี่ยผ่านเนี่ยไอ้นอกเจรอยากระดาษันตอมันตอมันนี่โกอยู่พี่รอซีรีรอโกปูซอเด มิมิมาปาပြီးတော့နေတဲ့အပေါ်ယုံဟောင်းပေါ့နော်အိန္ဒိယလူမျိုးတွေဆိုတာတရားဓမ္မများသိကြတဲ့အပေါ်ကခြုံတဲ့အဟုတ်ကတည်တံရှိတယ်နော်အဲ့ဒါကိုအပေါ်ယုံလို့ခေါ်တယ်အဲ့ဒီအပေါ်ယုံကိုအလံလို့ပြီးတော့တင်ထားခဲ့တယ်သူသွားလေရအောင်တဲ့ကြီးကိုလည်းပဲဇေဒီထိတ်မှတင်ပြီးတော့ကြီးတင်ထားခဲ့တယ်တဲ့သူရဲ့ကောင်းမှုနော်မြတ်စွာဘုရားကအဲ့ဒီအကြောင်းကိုပြန်ပြီးတော့ပြောပြတယ် ပြောပြပြီးတော့မြတ်စွာဘုရားကဘလို့မိတ်နှုံဆိုရင်ယဟန်တို့တဲ့အဲဒီတုန်းကသင်္ခဗုံနာဆိုတာငါဘုရားပဲဖြစ်ခဲ့တာနော်ငါဘုရားသင်္ခဗုံနာဖြစ်စဉ်ခါကာလတုန်းကသူတိမဖြစ်စေကဗုဒ္ဓအရှင်သူမြတ်ရဲ့ဇေဒီယင်းမြမမြတ်တည်တုတ်ခဲ့တယ်ဒါကြောင့်မို့ခုဒီဘဝမှာငါဘုရားသွားတဲ့လမ်းမှာရာဇယုတ်ဘက်က 9ယူဇနာဝေတာလီပြီးဘက်က3ယူဇနာစုစုပေါင်း8ယူဇနာခရီးမှာတဲ့စုညောင်းခလုတ်ဆိုတာလုံးဝမရှိရအောင်တဲ့တန်ရှင်းပြီးတော့ပေးကြရတာမြေတွေညှိပြီးတော့ပေးကြရတာနော်ငါဘုရားဆိုလို့ရှိရင်တဲ့သင်္ခဗုဒ္ဓဖြစ်စဉ်ခါကာလတုန်းကသူတိမဖြစ်စေကဗုဒ္ဓရဲ့ဇေဒီယင်းမြမှာတဲတွေကျင်းပြန့်ခဲ့ပူတယ် အဲဒီကောင်းမှုကံကြောင့်တဲ့ဒီဘုရားမှာသွားရတဲ့လမ်းမှာဆိုလို့ရှိရင်တဲတွေဖြူပြီးတော့ပေးကြရတာငါဘုရားဆိုလို့ရှိရင်သူတိမတင်ခဗုဒ္ဓဖြစ်စဉ်ခါကာလတုန်းကသူတိမဖြစ်စေကဗုဒ္ဓရဲ့ဇေဒီယင်းမြမှာရှားကြတဲ့ဆန်တော်ပန်းတောင်ပန်းနေနဲ့ပူဇော်ခဲ့တယ်ဒါကြောင့်မို့တဲ့လမ်းမှာဆိုလို့ရှိရင်နော် ပစ္စေတူဝမြုံမတက်ပန်းနေတဲ့ပူဇော်ကြတဲ့ခင်ဂါမြေထဲမှာဆိုလို့ရှိရင်လည်းပဲကြာပန်းနေတဲ့ပူဇော်ကြတာဟိုဘက်ဒီဘက်မှာဒီလိုပူဇော်ကြတာဖြစ်တယ်မြတ်စွာဘုရားကမိန့်ကြားသူတိမပစ္စေကဗုဒ္ဓရဲ့ဇေဒီယင်းမြမှာတဲတွေသိပ်ပါစီတော့မြေတွေသိပ်ပါစီတော့ဆိုပြီးတော့ရေခရယာကနေရေလေးတွေပါနေနဲ့ဖြန့်ပြီးတော့ပေးခဲ့ပူတယ်အဲဒီကောင်းမှုကြောင့်နဲ့ဝေသာလီဒီဘက်သွားတော့ခြေနင်း
လုပ်ပြီးတော့လှူဒန်းခဲ့တယ်။ ठी ကိုလည်းပဲဇေဒီတိတ်မှာ ठी ဆိုပြီးတော့တင်ထားခဲ့တယ်။အဲ့ဒီကောင်းမှုကြောင့်တဲ့ယခုဒီခီးမှာဆိုလို့ရှိရင်လူတွေနတ်တွေပြန်မာတွေကနေပြီးတော့ ठी တွေ ठी တွေအလန်းတွေအလန်းတွေတကုန်တွေတကုန်တွေနဲ့ပူဇော်ကြတာဖြစ်တယ်။ဒါကြောင့်မို့ဟောဒီပူဇော်တက်ကာရဟာငါဘုရားရဲ့တကူကြောင့်ဖြစ်တာလည်းပဲမဟုတ်ဘူးနတ်တွေရဲ့တကူကြောင့်ဖြစ်တာလည်းပဲမဟုတ်ဘူးနဂါးတွေရဲ့တကူကြောင့်ဖြစ်တာလည်းပဲမဟုတ်ဘူးပြန်မာတွေရဲ့တကူကြောင့်ဖြစ်တာလည်းပဲမဟုတ်ဘူးတကယ်တကယ်ကတော့အတိတ်ဘဝတုန်းကလှုပ်ခဲ့တဲ့အနှဲငယ်သောမပြောပါလောက်သောကုသိုလ်လေးကြောင့်ဖြစ်တာတင်ခပုံနာကြီးလှုပ်တဲ့ကုသိုလ်ကောင်းမှုတရားဓမ္မများအလွန်တရာကြီးကျယ်ရဲ့လားမကြီးကျယ်ဘူးနော်ပန်းနေလူတွေဆိုတဲ့နေရာမှာလည်းပဲတံပိုးကြီးတဲ့ပန်းနေမဟုတ်ဘူးရခရဆန်တောပန်းတောင်ပန်းတွေခူးပြီးတော့ပူဇော်တာနော်အဲမှာဆိုလို့ရှိရင်အလံတို့ဘာတော့လောက်ခဲ့တာဆိုလို့ရှိရင်အိုးကောင်းမဟုတ်ဘူးသူ့ရဲ့အပေါ်ယုံဟောင်း ठी ဆိုလို့ရှိရင်လည်းပဲသူဆောင်းနေကြ ठी အဟောင်းလားဟုတ်လားအဲဒီလိုပုံစံမျိုးနဲ့ပူဇော်တာတံပိုးကြီးတဲ့ပစ္စည်းပါရလား
မပါဘူးမျက်နှုတ်တယ်ပြီးတဲ့ခါကျတော့သဲတွေဘာတွေကျဲပြန့်နေကာယဝေယဝစ္စာလုတ်တယ်ပိုက်ဆံကုန်လားကုန်ပါဘူးเนาะမြတ်စွာဘုရားကအဲ့ဒီအကြောင်းတွေပြန်ပြောပြီးတော့ယခေါဏကအစအဆုံးကာထာကိုမိန့်ကြတယ်မတ္တတုကပရိစ္ဆာကပတ္တိစေဝိပုလံဒုက္ခံစသိမတ္တတုကံဒီရောတံပတ္တံဝိပုလံဒုက္ခံလောကမှာဒုက္ခနှစ်မျိုးရှိတယ်ဒုက္ခဘယ်နှမျိုးလဲတော့နှစ်မျိုးတစ်မျိုးကမတ္တတုက္ခအတိုင်းရှိရှိတဲ့ချမ်းသာဘလောက်ချမ်းသာတယ်ဆိုပြီးတော့ပြောပြလို့ရတဲ့ချမ်းသာမျိုးကိုခေါ်တယ်နောက်တစ်မျိုးကဝိပုလဒုက္ခအလွန်တရာကြီးကျယ်တဲ့ချမ်းသာဘလောက်ချမ်းသာတယ်ဆိုတာကိုပြောလို့ကိုမရနိုင်တော့တဲ့ချမ်းသာကိုခေါ်တယ်ချမ်းသာဘယ်နှမျိုးလဲလို့နှစ်မျိုးနော်ဒုက္ခနှစ်မျိုးပေါ့ယသဝဘုရားကဘယ်လိုမိန့်ကြတော့ဆိုမိမိမှာရှိပြီးတော့နေတဲ့အတိုင်းရှိရှိတဲ့မတ္တာဒုက္ခကိုစွန့်လွတ်လိုက်ရတဲ့အတွက်အလွန်တရာကြီးကျယ်တဲ့ဝိပုလဒုက္ခကိုရမယ်ဆိုလို့ရှိရင်တဲ့မတ္တာဒုက္ခကိုစွန့်လို့ရမယ်ဘာဒုက္ခကိုစွန့်လို့ရမှာလဲတော့ဦးဇင်းတို့တရားရမများတိတဲ့ပို့ပြီးတော့နားလည်အောင်ပြောရမယ်ဆိုရင်ဥပမာဆိုကြပါဆိုထမင်းတစ်ထပ်စားမယ်ဆိုရင်မချမ်းသာဘူးလားချမ်းသာနော်ထမင်းတစ်ထပ်စားမယ်ဆိုရင်ရရှိလာတဲ့ချမ်းသာအတိုင်းအရှိရှိတယ်ဒီတမင်းတက်တက်ကိုစားလိုက်ရတဲ့တွေဟောတမနဲ့စားတမင်းအင်္ဂသက်သားမင်းတနည်းအားဖြင့်ပြောမယ်ဆိုရင်တမင်းအသက်ခွန်နှစ်ရက်ဆိုပြီးတော့သူ့ရဲ့ဩဇာခန္ဓာကိုယ်မှာပြန့်နှံ့တာခွန်နှစ်ရက်လောက်ထိချမ်းသာမယ်ဆိုကြပါစို့အတိုင်းအရှိမရှိဘူးလားဘလောက်ဘလောက်ချမ်းသာတယ်ဆိုပြီးတော့ပြောနိုင်တယ်ပေါ့နော်ကဲဆိုကြပါစို့အဲ့ဒီတမင်းတက်နဲ့စားကိုကဲငါမစားတော့ဘူးဟာဖယားလူတန်းလိုက်တော့မယ်ဆိုပြီးတော့လူတန်းလိုက်တယ်ဘုရားကိုလှူဒန်းလိုက်တယ်ဆိုရင်ယခေါဏကသမင်းတက်နဲ့လှူဒန်းလိုက်ရတဲ့ကုသိုလ်ကောင်းမှုရဲ့အကျိုးအလွန်တရာမကြည့်ဘူးလားကြည်နိုင်တယ်လူချမ်းသာလည်းပဲရနိုင်တယ်နတ်ချမ်းသာလည်းပဲရနိုင်တယ်အမြင့်ဆုံးနိဗ္ဗာန်ချမ်းသာတွေမရနိုင်ဘူးလားရနိုင်တယ်နော်ဒါကြောင့်မို့အတိုင်းအခြေရှိတဲ့အဲ့ဒီလိုချမ်းသာကိုစွန့်လွတ်လိုက်ရတဲ့အတွက်အလွန်တရာကြီးကျယ်တဲ့ဝိပုလဒုက္ခကိုရမယ်လို့ဒီလိုသိမှဆိုရင်အတိုင်းအခြေရှိတဲ့ချမ်းသာကိုစွန့်လွတ်ပြရမယ်ကဲနောက်တစ်ခုဦးဇင်းတို့တရားရမများဆိုကြပါစို့ဥပုပ်ဆောင်ရဟာဘိုက်ကလည်းစာလိုက်တာနော်ဘိုက်ကလည်းစာလိုက်တာအဲ့ဒီအချိန်မှာထမင်းတက်ထက်စာလိုက်မယ်ဆိုရင်ဘိုက်စာမပြေဘူးလားချမ်းသာတယ်နော်သို့တော်လည်းပဲကဲဘိုက်စာခြင်းစာပါစေတော့ငါဥပုပ်တော့အပြတ်မခံတော့ဘူးဆိုပြီးတော့ဥပုပ်ဆောင်တယ်ဥပုပ်ဆောင်ခြင်းကြောင့်ရရှိလာတဲ့ချမ်းသာဒုက္ခကြတော့ဦးဇင်းတို့တရားဓမ္မများဘလောက်ကြီးကျယ်တယ်ဆိုတာပြောနိုင်ရလားမပြောနိုင်ဘူးမြတ်စွာဘုရားကဥပုပ်ဆောင်ခြင်းကြောင့်တက်ပြီဆိုတာကအလွယ်လေးရတယ်ဟောနိဗ္ဗာန်ထိရနိုင်တယ်ဆိုပြီးတော့ဒီလိုပြောထားတယ်လေအဲ့တော့ဦးဇင်းတို့တရားဓမ္မများအဲ့ဒီလိုတက်ပြီဒုက္ခတော့နိဗ္ဗာန်ဒုက္ခတော့ရဖို့ဆိုပြီးတော့သိမယ်ဆိုလို့ရှိရင်သဘောပေါက်ပြီးတော့နေမယ်ဆိုလို့ရှိရင်ထမင်းအငတ်ခံပြီးတော့ဥပုပ်ဆောင်ဒီလိုဆိုလို့ဟုတ်လားအဲလိုဆိုလို့ရှိရင်ယခေါဏကအတိုင်းရှိရှိတဲ့ချမ်းသာကိုစွန့်လွတ်လိုက်တယ်စွန့်လွတ်လိုက်ပြီဆိုလို့ရှိရင်အလွန်တရာကြည်ကျတဲ့မဲ့ဖို့နိဗ္ဗာန်ချမ်းသာမရနိုင်ဘူးလားရနိုင်တယ်ဦးဇင်းတို့တရားရမများစီးပွားရေးလုပ်ကြတယ်စီးပွားရေးသမားတွေပဲနော်စီးပွားရေးလုပ်မယ်ဆိုလို့ရှိရင်ကြည်တယ်မို့လားအကျိုးအမြတ်ဘယ်လောက်ရမလဲဆိုတော့နော်အဲ့တော့အကျိုးအမြတ်များများရမယ်ဆိုလို့ညီကိုမှရှိပြီးတော့နေတဲ့အရာဝတ္ထုစွန့်လွတ်ရရတယ်တထောင်ရမှမင်းမယ်ဆိုရင်တရားစွန့်လွတ်ရမယ်ဟုတ်တယ်မလားတရားကိုစွန့်လွတ်လိုက်တဲ့အတွက်တထောင်ရမယ်ဆိုရင်တထောင်ကိုအဲတရားကိုစွန့်လွတ်နိုင်ရမယ်တထောင်ကိုစွန့်လွတ်လိုက်တဲ့အတွက်တထောင်ရမယ်ဆိုလို့ရှိရင်တထောင်ကိုစွန့်လွတ်နိုင်ရရမယ်မစွန့်လွတ်နိုင်ဘူးဆိုရင်ယခုနာကကြီးမာတဲ့လက်လာပါကမိမိမှာရနိုင်မှာမလားမရနိုင်တော့ဘူးဒါကြောင့်မြတ်စွာဘုရားကမိန့်ကြတာလောကမှာအတိုင်းရှိရှိတဲ့ချမ်းသာအဲ့ဒီချမ်းသာကိုစွန့်လွတ်လိုက်ရတဲ့အတွက်အလွန်တရာကြီးမားတဲ့ဝိပုလဒုက္ခကိုရမယ်ဆိုလို့ရှိရင်တော့အတိုင်းရှိရှိတဲ့ချမ်းသာလေးကိုညှိကတွေ့တာပြီးတော့မနေနဲ့စွန့်လွတ်နိုင်ရရပါမယ်ဆိုပြီးတော့မိန့်ကြပြီးတော့တေသနာတော်ကိုအဆုံးသတ်ပါတယ်
เดี๋ยวนาเราเนี่ยส่งมาสโลจีมีอาสวาตบุกุริเอจุติยายาจาวาเรแต่เจ้าบุกุสินุเดกาเรมามีอาเลเวลลุนเดียจีมาเรชันดาโกลูลาจาเรเนาะมลูลาจาบุล่ะลูลาจาเรไอ้ดูลูลาจาเรปุกุริพิธีอาลิโอสวาอะไรดีกว่าจีเนสโลเชนเนาะแต่เอชีชีเรชันดาโกส่งลงมายามาเวสบิโรติโรติบิโรส่งลงไหนยาบาสีกงตัดดี Dhammodadam Bhaidava Esa Vidandabhan Dhammodadam Azaramarandhiti Bhavo Nivanayan Duttadavo Esa Dhadam Dhyashi Sephini Tondi Chongla Dhavangla Zanshiyani Nyayam Mingla Kakala Dhammayanai Dhammodadam Lopa Dhammo Asita Kimyabji Thongyi Yasun Lusure Dhyayi Sego Bhaidava Vandashi Miyatavjaya Najaya Gondajau Vītāntāpāṁ pūsānyināv kīlītā sāyātāūdhāmyādī Tāmūvādāṁ mūvādū pīngjāpāpāyīmātīndākētū kīnsīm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 
Ti ti ba wong ki ne ta wu apu ka ten e nyi ya se pi pi ta lo. Nei ba nao, nei ba lo ko e mi u ro do. Ta da wo te ya che kin se ka wu nya tu ro sin pe yi ta am ya do di. Sian do ba ra mi sin sin mi te mi yu. Ma lin bong di sai yao ta mo nai nya ba si gong ta di. ကဲပြည့်စက်ချက်ပါလားကဲအာလုံးကြီးစက်ခွက်ကံရလိုက်ပြီးတော့ဆိုလိုက်ကြအရှင်ဖရာဖရာတပည့်တော်တပည့်တော်မတော်ဤယနေ့ညတမ္မတပင်ကိုအကြောင်းပြုရလူတန်းရတော်ဒါနကုသိုလ်သောတိယတော် တိလကုသိုလ်ဝါမြယတောဘာဝနာကုသိုလ်တရားဓမ္မနာကြားယတောဓမ္မသဝနကုသိုလ်တရားပွဲကြီးဖြင်းမြအောင်မြင်အားဆောင်ရွက်ယတောဝိယဝိသကုသိုလ်ထထပေါင်းစ မြတ်ကောင်းမှုသည်နိဗ္ဗာန်ရောက်ကြအာကောင်းသောအထောက်အပံ့ဖြစ်ပါစေသာဤကောင်းမှုဤအဖို့ပါကကို